ระหัตถะธัมมะธัมโพธัตถะนะโมตัสสะภะคะวะโตอะระหัตถะธัมมะธัมโพธัตถะนะโมตัสสะภะคะวะโตอะระหัตถะธัมมะธัมโพธัตถะခန္ဓာစီစဉ်နေရမြတ်စွာဘုရားအမှုရှိသောတန်ခါတော်အရှင်သူမြတ်တို့အားဩဃာတကတော်ကျိုးဖြင့်ရှင်ခိုးပူဇော်ကြော့ပြီးကျေးဇူးတော်ရှင်အောက်စဖို့ဆရာတော်ဘုရားကြီးထံမှ၅ပါးသီလခံယူဆောက်တည်ခြင်းဖြစ်ပါသည်ဘုရားဩဃာတရှိခိုးဘူးသောဘူးမြော်မာလျှော့ကတော်ပါဤရှင်ဘုရားကတော်ရတော့ဂျိုးအားချောင်းအပေလေးပါကတ်သုံးပါရပြည့်ရှိပါညာလူမျိုးငါးပါဝိပတိတရားလေးပါယတနာတရားငါးပါတို့မှအခါခတ်တိတ်ဤလူရင်းဒီဖြစ်၍မတ္တရားဘူတရားနိဗ္ဗာန်ချမ်းသာတရားတော်မြတ်ကိုဘုရားတရားတန်ခါယနာမြတ်သူမတို့ကိုအယူသေးလေးမြတ်လက်ဆုံးမရင်ရှိကိုပူဆောင်ဖို့မြို့မှန်ရှော့ကရောကြသောပုဇောတာပဏမကုသကံစေနာပေါင်းတို့ကြောင့်နေစဉ်ဘဝမှာစိတ်ညစ်စရာစိတ်ဖြစ်စီမှုစိတ်ဒုက္ခအလုံးတို့ကိုပြုပြင်ပြောင်းလဲပေးနိုင်သောမြတ်ဗုဒ္ဓ၏အလေလက်လန်းစဉ်မြစည်းမပရိပရံတရားတော်မြတ်ကိုလျင်မြန်စွာလွယ်ကူစွာထီအောင်စွာကျင့်ကြံကြိုးကိုအားထုတ်နိုင်ကြသူများဖြစ်ကြပါစေ။အားတုတာတုတာတုဧတရာဒိနာတဟယေစာဒီလံသမယာစာမိအနုကကတောဒီလံဒေထဒေဗံဒီနိနာတဟပြိစဒီလံဓမ္မယာစာမိအနုကကတ္တောဒီလံတိထေဘန္တိတတိယပိအဟံဗန္တိသေတနာနိနာတဟပြိစဒီလံဓမ္မယာစာမိအနုကကတ္တောဒီလံတိထေဘန္တိယာမမဒာမိတံဝတိထံအာမဗန္တိပါရှင်နမောတတဘဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ။ဣတရဏကမဏံပရိဘုံဏအမဗန္တိပါရှင်ဗျာသုချပနာတိပါအနာတိပါဒဝေလာမိတေခာပံသမာတိယာမိအဒိနသာနာဝေလာမိတေခာပံသမာတိယာမိကာမိတုမိစ္ဆာစာရာဝေလာမိတေခာပံသမာတိယာမိဥဒဝါဒဝေလာမိတေခာပံသမာတိယာမိရာမိရယမစ္စပမတသာနာဝေရာမိတေခာပံသမာတိယာမိ
တိမနပရမဆုံးအချိန်တရားထိုင်နာကရုဏာကမ္မဋ္ဌာန်းပြန်ထိုင်ခြင်းနဲ့ compassion meditation တိမနထိုင်နာကြတော့ဘာ focus စေချင်အောင်ဆိုတော့မနေ့က focus လုပ်တဲ့အရာတွေအပြင်ဒီနေ့ကျတော့ institution တွေကို focus စေချင် institution တွေ focus focus နဲ့ focus လုပ်မယ်မနေ့ကအုပ်စု၅စုစလုံးကိုလည်းပဲပြန် focus မယ်ဒါမဲ့ဒီနေ့attention pay marker ချွေရင်ချက် shortcoming ကိုကြည့်ပြီးတော့ကရုဏာဖြစ်အောင်လုပ်ကရုဏာဖြစ်အောင်ပွား shortcoming နဲ့တွေ့တဲ့အခါမှာဘုံနဲ့အနောက်ကအဲ့ဒီ negative experience ကိုမြန်မြန်ဆန်းဆန်းအလွယ်တကူ multiply လုပ်တယ်ကိုယ်မှာ positive ဖြစ်တဲ့အတွေ့အကြုံတွေအများကြီးပိုများတာတော့မှ negative တွေ့ကြုံကနည်းနည်းလေးရှိရတယ်အဲ့ negative တွေ့ကြုံကို multiply လုပ်ပြီးတော့သူကပဲပိုများနေတဲ့အောင်မျိုးဖြစ်အောင်မသိစိတ် subconscious mind ကလုပ်တဲ့အကျင့်ရှိလုပ်တဲ့အကျင့်ရှိဒါကြောင့်မို့လို့ဘုံတော့တောင်းတန်ယုံ positive emotion တွေမဖြစ်နိုင်positive emotions ဆိုမနေခေါ်ယူရတယ်မနေဆင့်ဆိုယူရတယ်ဒီစာအုပ်ထဲ Buddha's brain ဆိုတဲ့စာအုပ်ထဲဒီထဲနေဘုံဘုံဟောစာမျက်နှာ68နေဖတ်ပြ Buddha's brain the practical neuroscience of happiness love and wisdomUniversity of Berkeley, California. University of California, Berkeley. Nibiru. CIA idea. Dr. Rick Hansen said to you. To Ishiku Ishidai Kanali Pabjajan. The negativity bias of memory. Koye Manyanga. Negativity dehao. Po Usa Bibiro. Mamide. Po la elitare.The negativity bias of memory. But here is the problem. Your brain preferentially scans for, registers, stores, recalls, and reacts to unpleasant experiences. As we have said, it's like Velcro for negativeExperiences and Teflon for positive ones. Another neurological term, negative emotion, positive. Consequently, even when positive experiences outnumber negative ones, the pile of negative implicit memoriesnaturally grows faster than the background feeling of what it feels like to be you can become undeservedly glum and pessimistic. ဒရောကိုဒရောအားဖြစ်တဲ့နေရာမှာ positive emotion ကနေတယ် negative emotion ကမြန်နေတယ် negative emotion grows faster အဲ့တော့တာဆထွက်တဲ့အချိန်မှာ negative emotion ကအများကြီးနေပြီးတော့ positive emotion အများကြီးများတာတော့မှာ negative emotion ကသူ့ကိုယ်သူ multiplying လုပ်တာအရန်မြန်တဲ့ခါကျတော့negative emotion ပဲ overwhelm ဖြစ်တတ်တယ်။ဥနောက်ခံလည်းပဲ negative ဖြစ်တဲ့အရာတွေကိုပဲလိုက်ပြီးတော့ရှာတယ်။မှတ်ထားတယ်။လိုက်ရှာတယ် scan for
matare registers stores thing tare recalls bian pi lo mat mi reacts tong bian de a de function de lo de ta chang background feeling ni ne ji yin de negative phit da negative ဖြစ်တယ် negative ပိုဖြစ်တယ်ဆိုပြီးတော့ကိုယ်အစ်စ်တည်းမှာခံစားရတယ်။ तू ပိုများလို့မဟုတ်ဘူး။ तू ရှိတာကိုစိတ်ကအမြောက်လက္ခဏာပေါင်းမြောက်များစွာနဲ့သူ့ကို multiply လုပ်ရခါတည်း तू အများသွားတာ။အဲ့ဒီလိုနဲ့လူအများဆိုတာ pessimistic ဖြစ်တယ်။အဆိုးမြင်ရတာရှိ။ Sure negative experiences do have benefits. Loss opens the heart.Remorse provides a moral compass. Anxiety alerts you to threats. And anger spotlights wrongs that should be righted. Negative is the way you are. Loss opens the heart. Social mood group.ပေါ်ပင်လေးကြပြောက်ပြီးတော့ဆုံးရှုံးသွားတာလားမတငယ်ချင်းဆုံးရှုံးတာလားပတ်စံဆုံးရှုံးတာလားမိသားစုဖုံးရင်ဆုံးရှုံးတာလားအဲ့ဒါမျိုးဆို it opens your heart လုံသားကိုပွင့်စေအဲ့ချင်းကြမှာကိုဘေးဘဝင်းချက်ကိုကြည်ဖြစ်တယ်လေကြည်ဖြစ်တယ်ပြောင်းသွားတဲ့အရာကိုလိုက်ပြီးတော့ရှာနေမိတယ် Remorse provides a moral compass နောင်တရတာကြတော့အကောင်းအဆိုးကိုသူသူပြန်ပြီးတော့တရိယာစီတယ်ဘယ်ဟာကကောင်းတယ်ဘယ်ဟာကအဆိုးတယ်ကုသိုလ်အကုသိုလ် a sense of ethics အဲ့ဒါကိုသူအမ်တရိယာစေ anxiety alerts you to threat ဆိုရင်မဖြစ်တဲ့ခါကြတော့ဆိုရင်မကဘာပြောရအောင်ဆိုတော့ andre ရှိတယ်ဆိုတာကိုသူသတိပြုစီတယ် anger spotlights wrongs that should be righted ဒေါသဖြစ်တဲ့ခါကြတော့ဒေါသကဘာကိုမိမောင်းထိုးပြတာတော့ဆိုမားတဲ့အရာတွေမိမောင်းထိုးပြပြီးတော့အဲ့မားတာတွေပြုပြင်လူတယောက်အမိုက်ကိုမတော်ရဆမတော်ဆမဟုတ်ဟိုနမောနမတိတိုင်းပဲဟိုဂျုံရပြစ်လိုက်တယ်ဆိုရင်အဲ့ဒါမှားတယ်လေယဉ်ကျေးမှုရလည်းမှားတယ်အမ်လူမှုရေးရလည်းမှားတယ်တရားတော်ရလည်းမှားတယ်အလုတ်ပို့အောင်သူလုတ်တယ်ပတ်စံကုန်ကြပုံများအောင်သူလုပ်တယ်အမိုက်တိတ်နေနေရမှာမြူနစ်စပယ်လည်းပို့ပြီးတော့အလုပ်များတယ်မြူနစ်စပယ်ကိုတနင်္ဂနွေလောက်ဝိုင်းပြီးတော့အခွန်ပေးပြီးအဲတီထောင်ထားတာအဲ့တော့အကုန်ကြပုံများအောင်သူလုပ်တာအရေးကြီးတဲ့နေရာမှာပတ်စံမသုံးနိုင်တော့ဘူးဆေးုံတို့ကြောင်းတို့အဲ့မှာမသုံးနိုင်တော့ဘာလို့ဆိုအမိုက်တုံးနေအမိုက်ဖြစ်တဲ့နေရာမှာပဲသွားပြီးတော့လုံနေရတော့ကျမရပြောမယ်ဆိုရင်အဲ့ဒါတွေမှားတယ်အဲ့တော့အမိုက်ကိုသူ့ဉာဏ်နဲ့သူမဖြစ်တာဒါမှားတာပေါ့အဲ့ဒါကိုမြင်လို့ဒေါသဖြစ်တဲ့ဆိုရင်ဒါမှားတဲ့အရာတစ်ခုကိုမြင်အောင်သူလုပ်ပေးတာပဲဒါတွေကဟို negative experience ရဲ့အကျိုးတရားတွေပေါ့နော် but do you really think you're not having enough negative experiencesခဏခဏဒေါသဖြစ်နေတာခဏခဏစိတ်ညစ်နေတာဘာကြောင့်ဖြစ်တာဖြစ်နေတာတော့ negative experience တွေ negative တွေ့ကြုံတွေလုံလုံလောက်လောက်မရှိသေးလို့ကိုကထပ်ဖြစ်တဲ့အနေနဲ့ထပ်ခါဒေါသဖြစ်နေတာလားမေးနိုင်စရာရှိဘဝထဲမှာ negative ဖြစ်တဲ့ဟာတွေဟို mystery တိလို့ဒုက္ခတွေအဲ့ဒုက္ခတွေမလုံလောက်သေးလို့ဒါကြောင့်မလို့လုံလောက်အောင် balance ဖြစ်အောင်
ထခါထခါဆင်းရဲအောင်တွေးနေတာလား။ Emotional pain with no benefit to yourself or others is pointless suffering. စိတ်ခံစားမှုဆိုင်ရာနာကျင်မှု emotion စိတ်နာကျင်မှု စိတ်တန်ရာတွေ ကိုယ်တွက်လည်းအကျိုးမရှိဘူး သူများလည်းအတွက်လည်းအကျိုးမရှိဘူး အကျိုးမရှိတဲ့ဟာဆိုအဲ့ဒီဒုက္ခကအလကားဒုက္ခပဲတဲ့ဒီဆရာပြောတယ် And pain today breeds more pain tomorrow ဒီနေ့စိတ်တန်ရာနှက်ပြန်စိတ်တန်ရာပိုဖြစ်စေ For instance even a single episode of major depression can reshape circuits of the brain to make further episodes more likely. နောက်ထောင်းနဲ့ခုနှစ်ခုနှစ်တုန်းကစာတန်းတစ်ခုကိုသူကိုးကားပြီးတော့ဒါလေးသူပြောပြတယ်စိတ်တက်တခါကြာရင်တဲ့ဦးနောက်ရဲ့ The remedy is not to suppress negative experiences. When they happen. Rather is to foster positive experiences and in particular to take them in so they become a permanent part of you. Positive experience go positive janaro negen jama sabido pame. Di mana a yeji de lo pomo tene happen. Taro paro so pomo do ငါးပါးသီလအကြောင်းပြောမယ်ဆိုရင်လည်း individual အကြောင်းပဲပြောတယ် implication ပုဂ္ဂိုလ်တူဦးတယောက်ဆိုပဲပြောတယ်ဒါဟုတ်ပါတယ်ဒါလည်းအရေးကြီးတယ်တရားရတာတူဦးစီတူဦးစီပဲရနိုင်တာဟုတ်အသိဉာဏ်ရတာနားလည်းမှုရတာတူဦးစီတူဦးစီပဲရတယ်ပစ္စတံဝေဒိတဘောဝိညာဉ်တူပစ္စတံဆိုတာတူဦးစီပဲ တူးစီမိသားစုအနေနဲ့ဘယ်တော့မှတရားမရနိုင်ဘူးတူးစီအနေနဲ့ပဲရတယ်တချောင်းလုံးအနေနဲ့တရားမရနိုင်ဘူးတူးစီအနေနဲ့ပဲရတယ်အလိုက်ပဲဆရာကြီးတွေဆရာမကြီးတွေအသိဆုံးပေါ့အမေခွန်းကိုတပုံစံနဲ့ပဲချပေးလိုက်တယ်ကျောင်းသားတွေနားလည်မှုကတခြားစီပဲလေဗယ်ချင်းမတူဘူးတူးစီတူးစီနားလည်တယ်အဲ့ဒါပစ္စတံခေါ်တာပစ္စတံဝိဓိတဘောဆိုတာနားလည်နိုင်တာ It cannot be individually understood, individually realized. Collective karma sura le kandiya ka tu u chin ye kandiya ne su paung kandiya sura shi su paung kandiya lu tyaung ka dreisan paw ma ရက်ဆက် ပြီးတော့ ခွေးတကောင်ကို ညင်းပန်းနေတယ် ဖုံးဖုံးကိုယ်တိုင်မလုပ်ဘူး ဒါပေမဲ့ तू လုပ်တာကို ဖုံးဖုံးက ဘေးနားနေပြီးတော့ တာယာနဲ့သာအနေနဲ့လိမ့်မယ် တာယာနဲ့သာအနေနဲ့ အဲ့လိုမဟုတ်ရင်လည်းပဲ မတာယာရင်လည်းပဲ ကို့မှာ ဘေးရန်အန်ဒရမရှိဘဲနဲ့သူ့ကိုပြောနိုင်ရင်သူ့ကိုသူ့ကိုဟိုရက်အောင်လုပ်နိုင်ပါနဲ့ကိုမလုပ်ဘူးဆိုရင်ဖုံးဖုံးကပက်စစ်ပါတီစပန့်ဖြစ်ပါတီစပန့်ထင်မှာပါသူ့လောက်တော့အကုသို့ဖြစ်ချင်မှဖြစ်မှာပေါ့ဒါပေမဲ့ဒီမနောကံအကုသို့မနောကံနဲ့အကုသို့ပဲမနောဒီမနောကံအကုသို့ အတိုင်းညာတစ်ခုထိဘုံရမှာဖုံးဖုံးမကြိုက်တဲ့လူတယောက်ရဲ့အိမ်ကိုတခိုးဝင်ခိုးတဲ့ခါမှာ
ကောင်းတယ်အဲ့လိုအယံအမြင်ကန်းစရာကောင်းတယ်စိတ်ကအဲ့လိုဖြစ်သွားရင်ကိုကခိုးတာတော့မဟုတ်ဘူးကိုယ်တိုင်သွားခိုးတာတခြားလူအခိုးခံတာကိုကိုကစိတ်ထဲမှာနစ်သိမ့်တယ်နန္တိရာဂတဟကတာပထမစัจချထဲမှာပါNanti raga dahagra sura. You feel delighted. You feel delighted at someone's suffering. Lutiyao dukha yao nida. Say, siye nida. Tu paisan kho khan yada. Tu ein phao khan yada. Erao kua. Nanti. Say te ma taya nida. Say te ma taya nida. Ho pe di pe taip wai pite. Ho pe ka. Ko me chare pe ka. Cha tware.အဲ့တော့သူကြည့်ပြီးတော့စိတ်ထဲမှာအယံကိုဂုံယူနေဟုတ်တယ်မလားအဲ့ဒါမျိုးဖြစ်နန္တိရာဂဘာဂတံတခြားလူတချို့လူတချို့ဆင်းရဲနေတာပြဿနာရှိနေတာဟိုကိုကစိတ်ထဲမှာตายနေတာပေါ့တမှုရိယသစ္စာထဲမှာပါတယ်ဒီဟာဖြစ်ရင်တဲ့ပေါ်နောပဝိကာဒီအကျင့်ပါသွားပြီးတော့ပြန်ဖြစ်လိမ့်မယ်အဲ့ဒီလို similar ဟို incident တွေအလားတူတွေ့ကြုံတွေနဲ့တွေ့တိုင်းတွေ့တိုင်းစိတ်ကตายရတဲ့ตายရတဲ့အကျင့်ဖြစ်သွားလိမ့်မယ်။ဒါဒီမှာပြောထားတဲ့အတိုင်းပဲ Even a single episode of major depression can reshape circuits of the brain to make further episodes more likely.အော်နောက်ရဲ့ circuit ကိုသူကဖောက်ထားလိုက်တာအဲ့ဘက်ကို activate လုပ်ထားလိုက်တာ activate လုပ်ထားတဲ့ခါကျတော့နောက်တစ်ခါဖြစ်ဖို့မခက်တော့ဘူးအဲ့ဒါကိုပါဠိလိုပေါ်နောပဝိကာတဲ့ repeat လုပ်လိုက်မယ် repeat လုပ်တယ် repetitious ဒီနှစ်ခုကသူကအော်နောက်ရဲ့ဖာတော့ so feature ပဲအော်နောက်ရဲ့ functionသူရဲ့ characteristic သူရဲ့ characteristic ဒီဟာကိုသမှုတရားလို့ခေါ်တာဒီဟာကိုသမှုတရားလို့ခေါ်ဒီဟာကိုဒဏ္ဍာလို့ခေါ်တာအဲ့တော့ we become delighted in something ဥပမာဒေါသဖြစ်တဲ့အဲ့ဒေါသဖြစ်တာကိုကိုယ်စိတ်ကအာရနေတဲ့ပုံစံမျိုးဖြစ်ရင်ဒါနန္တိရာဂသာဂရဖြစ်တယ်။ဘောနုပဝိကဒါဘာချက်ချိုက်တော့ပါစံမနမတိတော့ဟဲ့လို့ရေးဖို့မယူရီယာစာရေးနေဟိုမူလာရန်ကလေးလိုပဲသူတို့ချီပြီးတော့ဟိုသဘောချတာပေါ့နော်ဒီလောက်ဟိုဟိုဟိုတင်ပေါ့เนี่ยริมาโหเนี่ยทีเนี่ยไลฟ์ไปแล้วสาปะตรุษสาเยอะแต่คันจะรู้มูลารังคลีเล่เยอะหลุผิดอะคือรอยูเรียนสาไม่เข้าญาติมาสาไปหลุผิดจริงเอ้อชุยินเฉ่สรโกยชุยินเฉ่กูจี้ไปแล้วกูอ้างแก่ตาได้สิไม่จินัดตาได้สิစိတ်ပြတ်တာတွေရှိအဲ့ဒါတွေအားလုံးကဒေါသပဲကိုမိသားစုဖွဲ့ဝင်တို့ရဲ့ချွေးချက်ကိုကြည့်ပြီးတော့အဲ့ဒါလေအားမလို့အားမရတဲ့ဖြည့်ပြီးတော့တခါတည်းဘာခေါ်တော့နက်ကင်းခေါ်တာလေမြန်မာလိုဘယ်လိုခေါ်တော့နက်ကင်းခေါ်တာဟိုစူပူတစ်ချိန်လုံးပဲစူပူနေတာလေဟိုနက်ကင်းလို့ဒါလည်းလို့မလို့သေးဘူးလား
မလုတ်သေးဘူးလားမလုတ်သေးဘူးလားကြားတဲ့အခါကျတော့နားပူလာတယ်အဲ့လိုနဲ့ relationship တွေကဝေးသွားတာအဲ့တော့ shortcoming ကလူတိုင်းရှိတယ်ချွေးချက်လူတိုင်းရှိအဲ့ချွေးချက်ကိုကြိုးတင်မျောလင့်ထားပြီးတော့ embrace လုပ်ထားပြီးတော့ if you accept them as they are သူတို့ရှိတဲ့အတိုင်းအဲ့ဒါကိုကိုကလက်ခံနိုင်တယ်ဟို negative reaction တွေမလုပ်တော့ negative reaction တွေလုပ်မဲ့အစားသူတို့မှာ shortcoming change ချက်ရှိတာကိုပဲကြည့်ပြီးတော့ကိုယ့်ရဲ့စိတ်ထဲမှာကရုဏာဖြစ်နေတာ you strengthen the relationship that way နောက်တစ်ခုကကိုယ့်ရဲ့မိတ်ဆွေတငယ်ချင်းတွေတငယ်ချင်းတွေငယ်ရောတော့ကြီးလာတဲ့ခါကျတော့တူဦးပေါ်မှာတူမျောလင့်ချက်တရှိမျောလင့်ချက်တွေအမျောလင့်ချက်တွေပဲရှိတယ်ဟိုတူဦးရဲ့ shortcoming ကိုတူဦးကကရုဏာနဲ့လက်ခံထားတာမျိုးမရှိဘူးဆိုရင်ကိုယ့်ရဲ့အခြေဆုံးတငယ်ချင်းတော့မှသူကအတင်းပြောနိုင်တယ်အတင်းပြောတတ်တယ်။ဒါငါအခြေဆိုးတငယ်ချင်းငါတိတယ်။သူဘလို့ဖြစ်တယ်ငါလို့ဖြစ်တယ်ခါစပြီးတော့ပြောလိုက်။မကုန်နိုင်ဘူး။ကိုမကြိုက်တဲ့လူအကြောင်းကတော့ကြီးလိုက်တာ။ချွင်းချက်တွေပဲကြီးပဲရှိတယ်။ဘာမှကောင်းတာမရှိဘူး။ကောင်းတာလည်းကိုမမြင်တော့ဘူးလေ။သူဘလို့ပဲကောင်းတယ်ကောင်းတယ်ကိုမမြင်တော့ဘူး။ဟုတ်ပါတယ်အဲ့ပါမောက္ခရကောင်းတော့ကောင်းဒါပေမဲ့သူကအယံမာနကြီးတယ်အယံတော်ပါတယ်ဒါပေမဲ့တော်ပါတော့ဒါပေမဲ့ဒါပေမဲ့အကြီးကြီးဆက်တော်တော်ပါဆယ်စလုံးသေးသေးလေးဖုန်းဟို789လောက်ဒါပေမဲ့ကိုဖုန်း50 60လောက်ခါတယ်ဒါပေမဲ့ထဲဒါပေမဲ့နေရာမှာအုံနောက်နဲ့ကြည့်နေ brain circuit ကပြောင်းတော့မှာပြောင်းတော့မှာ you're going to give a different message ဒါပေမဲ့ဘလို့ဖြစ်တယ်ညာလို့ဖြစ်တယ် negative ဖြစ်တာတွေလားသူများ negative ဖြစ်တဲ့ဟာကိုပြောပြီးတော့မြင်ရင်ချက်ဖြစ်တယ်ဆိုတော့နန္တိရာကသဟကရာမြင်ချက်ဖြစ်အဲ့ဒါတွေနဲ့ဘုံတော့အချင်းကြီးအများကြီးကုန်နောက်တစ်ခုကတော့ institution တွေပေါ့ institution တွေဘုံညောင်းအစားဟိုဗုဒ္ဓတိုက်ကသူဗိုက်တိုက်ကသူစားဘုံဘုံခုတိုင်းဟိုဒီကပောင်မှာရှိတဲ့ဗုဒ္ဓတိုက်ကသူအားလုံးရဲ့အတွေးမှုချုပ်လုပ်ပါတယ်အာ7နှစ်ရှိချွင်းချက်တွေရှိလို့ဒါတွေကို promote လုပ်ခြင်းလို့နာလန္ဒတက္ကသိုလ် also တက္ကသိုလ်ထဲနှစ်ပေါင်း900စိုးတဲ့နာလန္ဒတက္ကသိုလ်ပုံစံမျိုးပြန်ဖြစ်အောင်ဗုဒ္ဓတက္ကသိုလ်တွေသာနာတက္ကသိုလ်အားလုံးကိုဖြစ်စေခြင်းတော့နိုင်ငံတီတီခီးသွားပြီးတော့ကိုယ်စိတ်နဲ့ကိုသွားပြီးတော့စီယုံတာလေအသိန်းဖွဲ့ရအောင်ဂုံယူစရာလုပ်ငန်းတွေသူများလုပ်ထားတာရှိတယ်ဥပမာCatholic University အတင်းတို့ Islam University အတင်းတို့ဒနာသာယနိုင်ငံများတဲ့သူတင်းတို့အဲ့ဒါမျိုးတွေရှိတယ်အဲ့ဒါလို့လောက်ရအောင်ဆိုပြီးတော့စီယုံတာ2009ခုနှစ်မှာဖြစ်လာကျွင်းချက်တွေကိုဟိုဖြည့်ရှင်းပေးခြင်းတို့ဖြစ်လာဒီဟာကိုလောက်လာတယ်ဒီကြားထဲမှာကျွင်းချက်တွေရှိတာကိုကိုကကြည့်ပြီးတော့ကရုဏာမပွားနိုင်ဘူးဆိုရင် motivation ကျသွားနိုင်တယ်။ဘာပြောဆိုတော့ motivation ဒီ compassion အစားပါအစားထိုးပါဝင်လာတော့ shortcoming ကိုကြည့်ပြီးတော့ frustrated ဖြစ်တယ်။ဒါလည်းမလုပ်နိုင်ဘူးဒါလည်းမလုပ်သေးဘူး။ဒါတည်းလို့ဖြစ်တယ်ဆိုပြီးတော့အစမပြေတဲ့ဟာတွေကိုပဲတစ်ခါတည်းတတိတန်းကြီးကိုရွတ်ပြနိုင်တယ်။ပရေရွတ်တယ်လို့ရွတ်ပြနိုင်တယ်။ကောင်းတဲ့ဟာကျတော့တစ်ခါတည်းတော်တော်နဲ့ရှာမတွေ့ဘူး။အဲ့ဒါမျိုးတွေဖြစ်တယ်အဲ့ဒါမျိုးတွေဖြစ်တယ်
also thank to siwe ji ro paw ta kha ma ma tet bu ba tha mae siwe ne khu paw man tet ya de ha de khu a ro chaplains ti paw buddha ba da le ba de christian chaplain le ba de di muslim chaplain le ba de hindu le ba de a da de tet ya de na de khu a ro buddha ba da leela tin cha yi thana ai siwe de tet ya de kha ra kha tet 3 nai 4 nai kha ron na de ခါရောနာချွင်းချက်တွေပြောပြီးအဲ့ချွင်းချက်ကိုဘယ်လို fix လုပ်မယ်ဆိုတာလေပြဿနာဘယ်လို fix လုပ်မယ်ဆိုစဉ်းစားကြတာလေစဉ်းစားကြတာဆိုလိုတာကအဲ့လိုတက္ကသိုလ်ကြီးတွေနေ့စဉ်နေ့စဉ်သူတို့တွေးတာကချွင်းချက်ကိုလက်ခံပြီးတော့ဘယ်လို fix လုပ်မယ်ဆိုတာကိုတွေးနေတာအဲ့တော့ YTU Yangon technological university အနေနဲ့လည်းပဲဖြတ်သန်းလာခဲ့တဲ့နေပေါင်း50ကျော်60ခရီး60ကျော်ခရီးဒီခရီးမှာဆရာတွေဆရာမတွေကိုယ်တိုင်ကျောင်းသားကျောင်းသူတွေကိုယ်တိုင်ကျောင်းသားကျောင်းသူဟောင်းတွေကိုယ်တိုင်တည်မှာချွေးင်းချက်တွေချွေးင်းချက်တွေစာကြည့်တိုင်းရဘယ်လို update up to date ဖြစ်ဖို့လိုတယ်သင်ကြားရေးဒီဒီ teaching equipment တွေ material တွေဘယ်လိုဖြစ်ဖို့လိုတယ်ဟောကျောင်းသားနဲ့ဆရာ ratio ဘယ်လိုဖြစ်ဖို့လိုတယ်ဒီ research ဘိုင်းမှာလည်းပဲကမ္ဘာနဲ့ဆင့်မီအောင်အနည်းဆုံး ASEAN နဲ့ဆင့်မီအောင်ဘယ်လို project တွေရှိနေတယ်မြန်မာပြည်မှာဘယ်လိုပြဿနာမျိုးကိုအသူတွေဒီကိုယ့်ရဲ့ research project သူတွေနဲ့လုပ်ငန်းထဲမှာယူပြီးတော့ဖြည့်ရှင်းပေးတင်တယ်ဒါဆိုတော့ YTU ကนี้ปัญญาตักกุปองเสียอย่าเพียง33ခု33ခုแท้มาโหว่าอิ่งซုံชื่อซုံอ่ะนัมเบอร์1เนี่ยมาอยู่ท่าระคันจ้ะတော့ตาวนเตียอะกอลง YTU เนี่ยประคงบ่มาชื่อเนี่ยบ่ YTU ก็เป็นหลุไรหลุไรก็เหมี่ยวเล่นเนี่ย expectation นี่ชื่ออสูรเนี่ยแหละชื่อดิฟิวตูเนี่ยแหละชื่อดิ professional เนี่ยแหละชื่อดิဒီอ่ะนี่ထွက်သွားပြီးတော့ private sector မှာလုပ်တဲ့လူတွေသူတို့အပေါ်မှာလည်းပဲသူတို့ရဲ့ customer တွေရဲ့ expectation တွေရှိတယ်။ twin chat တင်နဲ့တွေ့တဲ့အခါမှာတယောက်ကိုတယောက်အပြစ်တင်တဲ့ပုံစံမျိုးဖြစ်မှသွားအောင်အဲ့လိုဖြစ်မဲ့အစားအဲ့ twin chat ကိုကြည့်ပြီးတော့လိုအပ်ချက်ကိုကြည့်ပြီးတော့အလုပ်ပိုလုပ်ချင်တဲ့စိတ်ဖြစ်လာအောင် motivation ပို့ပြီးတော့ကောင်းလာကရုဏာပဲရှိတယ် compassion ပဲရှိတယ်ဒါက university တခုကိုပြောတာကျောင်းသား2000ရှိတယ်ဆရာကြီးပြောတယ်တနင်္ဂနွေလုံးအနေနဲ့စင်စားရင်2000ကနည်းနည်းပဲတကုံတက်ကသူရတကုံတက်ကသူဒီနေ့ကတရားသောဟောတာဟိုအဝေးတင်ရောနောက်အနည်းတင်ရောဆိုရင်အကုန်လုံး8000လောက်ရှိတယ်အကုန်လုံး8000လောက်ရှိရှမ်းပြည်နယ်ဗုဒ္ဓတက်ကသူကအဲကျောင်းသား26ပါပဲရှိ26ပါပဲရှိနဲ့ဆိုင်ကြပါတော့မလေးတခါတဲ့ဟိုစီမံခန့်ခွဲရတာဒီအုပ်ချုပ်ရတာလောက်ရတာဒီဒီပညာရေးပိုင်းရောအစာဥပိုင်းရောအမ်စာကြည့်တဲ့ပိုင်းရောမနေမနာလို့ရတော့မှအမ်ဘယ်လိုပြောမှာတော့ we are just merely functioning လေပယုံလောက်ပဲရှိကပ္ပစတန်ဒတ်အနေနဲ့ကြည့်ရင်ပေါ့နော်လေပတ်နိုင်ရုံတော့ပဲရှိတယ်အဲ့တော့ချွင်းချင်းရှိမယ်ဆိုအများကြီးပေါ့ထိုင်ပြီးအစည်းအဝေးမှာထိုင်ပြီးတော့ဘသူကဘာမလုပ်လို့ဘသူကဘာမလုပ်လို့ပြောရင်လေတလလုံးအစည်းအဝေးလို့ complain လို့တော့မဆုံးနိုင်မဆုံးနိုင်အဲ့ဒါကြောင့်မြတ်စွာဘုရားကလူတွေရဲ့ချွင်းချင်းချက်အားနည်းချက် short coming တွေကိုကြည့်
ပညာအညာမှာနားလည်မှု intelligence level မှာကျွင်းချက်ရှိတာလည်းကြည့်အကျင့်ဆိုင်တာ ethics ပိုင်းဆိုင်ရာမှာကျွင်းချက်တွေလည်းကြည့်နေထိုင်ရေးအစမပြေတာအဲ့ဒါလည်းကြည့်ပြီးတော့ကြည့်ပြီးတော့လည်းပဲကျွင်းချက်တွေမြင်တယ် shortcoming တွေမြင်တယ်တူဦးပေါ်မှာတူအနိုင်ကျင့်ကြင်တာတွေမလိုအပ်ဘဲနဲ့အမ်ပြည်စည်းဥစ္စာတွေစုတိုင်းအဲ့ဒါလည်းမြင်တယ်မြင်ပြီးတော့အဲ့ဒီဟာတွေကိုအဲ့ပြဿနာတွေ short coming တွေချွင်းချက်တဲ့အားလုံးကိုအကောင်လုံးဖြေရှင်းပေးနိုင်တယ်ဖန်ဆင်းရှင်ဆိုတာမရှိဘူးပုရောဟိတ်မြတ်စွာဘုရားကိုယ်တော်လည်းသူ့ကိုယ်သူဖန်ဆင်းရှင်လို့မယူဆဘူးဖန်ဆင်းရှင်ရှိတယ်လို့ပဲသူကမယုံကြည်ဘူးအကုန်လုံးဒီပြဿနာတွေပြည်လဲစေစေတလုံးပိုင်ရှင်မရှိဘူးအဲ့တော့လူတွေရဲ့ပြဿနာကိုလည်းပဲကိုချင်းစားတယ် empathize ဖြစ်တယ်ဘာမှလည်းမကူညီနိုင်ဘူးဆိုရင်စိတ်ထဲမှာ frustrated ဖြစ်တာပေါ့ frustration က destructive emotion နဲ့မှာပါတယ်အပြတ်သဘောဆန်တဲ့ထဲမှာပါတယ်ဒါကြောင့်မလို့သူ့ကိုတခါတခါဒေါသလို့လည်းခေါ်တယ်တခါတခါကျတော့ပြပါဒလို့လည်းခေါ်တယ် destructive sign လို့အဲ့ဒါကြောင့်အဲ့လိုနေရာမျိုးမှာစိတ်ထက်မကြအောင်ပြီးတော့တနေကုန်ဒီထိုင်ပြီးတော့အပြစ်တင်တာမျိုးနေရာတိုင်းမှာတွေ့သည်မြတ်ချွင်းချက်တွေတွေ့တိုင်းတွေ့တိုင်းအပြစ်တင်တာမျိုးအပြစ်တင်တာနဲ့ပဲအချိန်ကုန်မသွားအောင်မြတ်စွာဘုရားကအဲ့ဒီ short coming ကိုအကြောင်းပြုပြီးတော့ positive emotion တွေတခုသင်ပေးတာဒါ compassion ပဲလူနေတာကိုချစ်ပြီးတော့တနာပေးပါဒါလေးပဲဒီတခုပဲလူအပ်နေတာကိုချစ်ပြီးတော့တနာကျင်လာတဲ့စိတ်လေးမွေးပေးပါနိုင်ငံတော်အစိုးရအနေနဲ့ပြောမယ်ဆိုရင်ဒီတိုင်းပဲနိုင်ငံတော်အစိုးရက၄-၅နှစ်တာဝန်ယူရတာဘယ်နိုင်ငံပဲဖြစ်ဖြစ်ပြည်သင့်နိုင်ငံ၆နှစ်အဲဒီမိုကရေစီနိုင်ငံထဲမှာသူပို့ချရတယ်ပေါ့6နှစ်သမရတက်တန်6နှစ်ဂျန်နိုင်ငံနိုင်ငံတွေ4နှစ်ဂျပန်ဆိုရင်ဝင်ကြီးတက်တန်က2နှစ်ပဲ2နှစ်တခါယူကပွဲလို့အဲ့ဒီအချိန်တွင်းမှာပေးထားတဲ့အချိန်သတ်မှတ်ထားတဲ့အချိန်တွင်းမှာသူဘယ်လို့မှအကုန်မလုပ်နိုင်တိုင်းပြည်ပြည်သနာဘယ်လို့မှအကုန်လုံးမလုပ်နိုင်အကုန်လုံးလည်းနားမလည်နိုင်လုံးသမျှလည်းပဲအကုန်လုံးမမှန်နိုင်ဘူးအမေရိကန်သမ္မတအင်္ဂလန်သမ္မတအင်္ဂလန်ရောက်အင်္ဂလန်မှာဘုံကတနင်္ဂနွေထဲမှာအကြိုက်အနေဆုံးပေါ့နော်အဲ့ဒါအင်္ဂလန်နိုင်ငံနဲ့မြန်မာနိုင်ငံ23အသက်23နှစ်မှာဒီနေ့ထွက်သွားတယ်အင်္ဂလန်မှာ23နှစ်ရှိပြီတခြားနိုင်ငံတော့ဟိုနဲ့နဲ့ဒီနဲ့နဲ့ပေါ့အင်္ဂလန်နိုင်ငံမှာသူများတွေအားကြတဲ့နှစ်ပေါင်း600ကျော်ပါလီမန်ဒီမိုကရေစီစနစ်သူတို့ကဘာတွေလုပ်တော့ဆိုနည်းနည်းဟိုသတိထားပြီးတော့လေးလာကြည့်ရခံကြတော့အရင်ကအာပါလီမန်အမတ်တွေချမှတ်ထားတဲ့ဥပဒေကိုလက်ရှိပါလီမန်အမတ်တွေကပြန်ပြီးတော့ review လုပ်တယ်ခေါ်တော့တချို့ကျတော့ amend လုပ်တယ်ခေါ်တော့တချို့ကျတော့အဲ့ဒါကိုဖယ်ဖျက်တယ်ဥပဒေဟောင်းကိုပြန်ပြီးတော့ပဲဖြစ်ဖို့အမားတွေတွေ့တာအဲ့တိုင်းပဲအခုလက်ရှိပါလီမန်တွေရဲ့ပါလီမန်အမတ်တွေရဲ့အမားကိုလည်းပဲနောက်လာမယ့်ပါလီမန်အမတ်တွေတွေ့မှာပဲဆိုလိုတာကနေရာတိုင်းမှာချွင်းချက်တွေရှိတယ်အစိုးရတိုင်းအစိုးရတိုင်းကနောင်တတွေရှိတယ်နောင်တတွေရှိတယ်အဲ့ဒီဝန်ကြီးချုပ်ဟောင်းတွေတမရဟောင်းတွေရဲ့ဟိုရင်းကိုကြည့်ဒီ biography တွေကြည့် autobiography ပေါ့နော်သူတို့ကိုယ်နဲ့ရေးတာတွေကြည့်
သူတို့မှာနောင်တတာရှိတယ်ဒါတဘာဝပဲလူသားအနေနဲ့ဟိုဟိုနင်းကန့်တဲ့ချက်တွေရှိတယ် limitation တွေရှိတယ် limitation ကိုဒုက္ခလို့ပြောရင်လောကကြီးကလောကကြီးထဲမှာဒုက္ခရှိတယ်လောကကြီးထဲမှာ limitation တွေရှိဒါကိုလက်ခံထားအဲ့လိုလက်ခံထားရင်အစိုးရကသူ့အလုပ်ကိုသူလုပ်တဲ့နေရာမှာကိုက negative influence သွားမှဖြစ်တော့ positive influence ပဲကိုဖြစ်တော့အဲ့ဒီ short coming ကိုကိုကနားလေလို့အစိုးရလုပ်တာမှသူကမှတကယ်လုပ်စရာအများကြီးကိုသူ prioritize လုပ်ရတာ priority ပေးရတာဦးစား business ပဲဟာကိုရေးကြည့်တာလုပ်မယ်ဒါတော့ထားလိုက်အောင်မယ်ဆိုပြီးတော့အဲ့ဒီလိုနေစဉ်နေစဉ်သူတို့မှရင်ဆိုင်တွေ့ကြုံနေရတာဘယ်နိုင်ငံအစုအဖွဲ့ဖြစ်ဖြစ်အဲ့ကြောင့်ဝင်ကြီးချုပ်ဂျပန်ဝင်ကြီးချုပ်တယောက်ပြောတာလေသူဘာပြောတာတော့ဆိုသူတိုင်းပြည်တော့သူလုတ်ပေးခြင်းနဲ့အများကြီးလုတ်ပေးခြင်းနဲ့မတကယ်လုတ်တဲ့နေရာမှာတော့အဟံဓာတ်တွေအများကြီးရှိတယ်အချင်းချင်းနားလည်အောင်ပြောရတာလည်းအချင်းချင်းအများကြီးကုန်တယ်ပါလီမန်ထဲမှာပါလီမန်ကသဘောတူပြီးယူဆိုရင်လည်းဝန်ကြီးဌာနနေပြီးတော့အောက်ခြေဝန်ထမ်းတွေအဆင့်အထိနားလည်အောင်လူတိုင်းနားလည်အောင်ဒီ project ကို sign up လုပ်အောင်အဲ့ဒါလည်းပဲအချင်းအများကြီးယူရတယ်အဲ့ဒါနဲ့တခါသူကြီးတဲ့ဟာလေဖုံဖုံသတင်းစာထဲမှာဖတ်မိတာဒါကြာပါပြီ1980ကျော်ကျော်ကသူအနေနဲ့အရန်တိုင်းပြည်အတွက်လှုပ်ပေးခြင်းနဲ့ဒါမှမဟုတ်လှုပ်ပေးနိုင်စွမ်းအကန့်အသတ်ရှိရပေါ့အရန်ကို frustrated ဖြစ်ပါတယ်တခါတခါဘလို့ဖြစ်ခြင်းတော့ဆိုတော့ဖခင်အလောင်းရဲ့နှလုံးသားနဲ့ဘလူးရဲ့လက်ဒီနှစ်ခုပေါင်းထားတဲ့လူမျိုးပေါင်းထားတဲ့ဝင်ကြီးချုပ်ဖြစ်ချင်ပါလေဘလူးရဲ့လက်ဆိုတော့သူကကြံကြံတန်းတန်းလှုပ်တယ်လေနှလုံးသားကတော့ဖခင်အလောင်းရဲ့နှလုံးသားကရုဏာနဲ့ဖြစ်အဲ့ဒီခုအဲ့ဒီ character တစ်ခုကိုသူကပေါင်းဆက်ချင်တယ်အဲ့ဒါကိုဘောမောကဟို imaginative ဖြစ်တယ်ပေါ့နော်အဲ့ဒီဂျပန်ဝင်ကြီးချုပ်ဒါမဲ့သူလှုပ်သွားနိုင်ပုံမရအောင်လှုပ်သွားတယ်အဲ့ဒီလိုဟိုတလောက်ထိစီကန်းစနစ်တွေရှိပြီးတော့အဆဆာရရကမ္ဘာပေါ်မှာစံတင်ရတယ်ဆိုတဲ့ဂျပန်နိုင်ငံအဲ့နိုင်ငံကိုကြီးချုပ်ကဒီလိုညီးတယ်ဒါအစိုးရတို့ဒီအမျိုးသားအစိုးရမှာမဟုတ်ဒီ top level အစိုးရမှာမဟုတ်ပြည်နယ်နဲ့တိုင်းနောက်ပြီးတော့ခရိုင်မြို့နယ်အဲ့ဒီအုတ်ချုပ်ရေးအရာရှိတဲ့အားလုံးဝန်ထမ်းတွေအားလုံးဝန်ကြီးဌာနအားလုံးသူတို့မှာ limitation တွေရှိတယ်။အဲ့ limitation တွေ ਨੇ တွေ့တိုင်းတွေ့တိုင်းဒေါသတွေဖြစ်ပြီးတော့ငာနဲ့ဂိုင်ပေါက်ပြီးငာနဲ့ဂိုင်ပေါက်ပြီးတော့ဆဲမယ်ဆိုရင်ဘုံဘုံတို့ကအဆဲနိုင်ငံပဲဖြစ်သွားမှာပေါ့။အဆဲနိုင်ငံပဲဖြစ်သွားမှာ။အဲ့ဒီနိုင်ငံတိုင်းအဆဲနိုင်ငံဖြစ်အောင်လုပ်တဲ့အထက်မှာကိုမပါဖို့အရေးကြီးတယ်။အဲ့ဒါမျိုးဆိုရင်ဒီအဲ့ထက်မှကိုမပါအောင်ဆိုရင်မပါဘဲနဲ့ negative influence မဖြစ်ဘဲနဲ့ကိုက positive influence ဖြစ်ခြင်းနဲ့ဆိုရင် positive emotion ရှိရမယ် positive thinking ရှိရအရေးကြီးတဲ့ positive thinking တစ်ခုကတော့ချွေရင်းချက်ကိုကိုယ့်ရဲ့ချွေရင်းချက်ဖြစ်ဖြစ်တခြားလူရဲ့ချွေရင်းချက်ဖြစ်ဖြစ်ဖြစ်အဖွဲ့အစည်းနိုင်ငံတော်အထိချွင်းချက်ဖြစ်ဖြစ်အဲ့ဒါမျိုးတွေတွေ့ရင်ဒေါသမဖြစ်ဘဲနဲ့ကရုဏာဖြစ်ဘူးကရုဏာဖြစ်တဲ့ပုံကောသူ motivated ဖြစ်တယ်အဲ့ဒီပြဿနာကိုနည်းအောင်လုပ်ပေးခြင်းနဲ့စိတ်ရှိတယ်အဲ့ပုံစံမျိုးနဲ့ကလေးတွေကိုအဟောကလေးတွေကိုသင်ပေးနိုင်ရင်အဲ့ကလေးတွေကနိုင်ငံရဲ့ပြဿနာကိုဖြေရှင်းပေးခြင်းနဲ့စိတ်နဲ့သူတို့စာကြိုးစားကျူစာကျူစာ also တက်တူမှာ p
Peter Aiken ဆိုတဲ့ Professor of Chemistry တယောက်ရှိတယ်။ဒီဆရာရဲ့အရန်တော်တယ်။သူမိဘတွေကဆင်းရဲ Leicester နေလာတာ။ GCSE A level အကောင်တော့သူ့ဟာသူချူချင်းမတက်နိုင်ဘူး။နောက်ကျောင်းထွက်ပြီးတော့အလုပ်လုပ်ရတယ်မိသားစုစောင့်ရှောက်ဖို့တယ်။အဲသူ့ဟာသူစားဖတ်တယ်။စားဖတ်ပြီးတော့ GCSE Israel ရအောင်ဖြစ်တယ်။ A level Israel ရအောင်ဖြစ်တယ်။ဘာဖြစ်လို့သူကတို့နိုင်ငံမှာဒီ chemistry နားမလည်လို့ chemistry အသိဉာဏ်နဲ့ဖြည့်ရှင်းမဲ့နေရာတွေရှိတယ်။ဒါတွေနားမလည်လို့မဖြစ်တဲ့ပြဿနာတွေဖြစ်နေတာ။မကုံသင့်ပဲနဲ့ဖက်ဆန်ကုံတယ်လူတွေမသေးသင့်မဲ့နဲ့သေးနေရံမဖြစ်သင့်မဲ့နဲ့ဖြစ်နေတယ်။ chemistry နဲ့ကြည့်ရင်ဒါအရာရာဟို chemical factory elements တွေအဲ့ဒီဟာတွေနဲ့သူအကောင်လုံးအတိတ်ဘာသာပြန်ဆိုနိုင်တာဟုတ်သူအနေနဲ့လူတွေဒါတွေကိုနားမလည်လို့ရံဖြစ်နေကြတာပြဿနာဖြစ်နေတာလားမတိုးတက်ပဲဖြစ်နေတာသူအဲ့လိုယူဆတယ်အဲ့ဒါသူ့ဒီချွင်းချက်ကိုကြည့်ပြီးတော့သူ့ကိုသူ motivate လို့ motivate လို့ Leicester University သူသွားနိုင်တယ်နောက်ပိုင်းကျတော့ Oxford professor လာဖြစ်နေแผ่นเนี่ยตะคู่มาพ่อหมอว่า तू เนี่ยอดิรูถ่ายย่าได้ครั้งจ้ะแล้ว तू อ่ะลงอ่ะจ้าวเสร็จมั้ยชิวจ้าวเสร็จมั้ยชิวชิมยารู้พุทธภาษาบลูรุ้งเนี่ยชีบัวนอกบัวยงจีสวยเคมีสตรีชิวรันนี่จริงๆถ้าแท้ๆไม่ปะနိုင်ป่ะดูပြောอ่ะเอ้าพ่อหมอว่าเอซีหน้าท่องไปတော့หลุเดียวเยလုံနိုင်စွမ်းက limited ဖြစ်တယ်ခုပဲနောက်နေဆိုရင်ဆရာကြီးကအငင်းစားယူတော့မယ်ကိုလုတ်ခဲ့တဲ့ဟာတွေဖြည့်ချင်းခြင်းတဲ့ပြဿနာတွေအများကြီးရထဲမှာဘယ်တစ်ခုဖြည့်ချင်းပြီးပြီတော့ there's a limit to what you can know and what I can know ဆရာကြီးသိနိုင်တာအကန့်အသတ်ရှိကျုပ်သိရင်အကန့်အသတ်ရှိရှေးဘဝနောက်ဘဝကျုပ်မပြောနိုင်ဘူးကျုပ်ယုံပဲယုံကြည်ပြဒီ evidence ပြနိုင်တဲ့ဇွမ်းရည်ချုပ်မှမရှိဘူးဘုမသူအဲ့လိုပြောတယ်သူမိခုနေအယံကိုဟိုတဲ့လေအယံကိုဟိုခက်လွန်းလို့ tough ဖြစ်လွန်းလို့ဆမ်မနာပြီးတော့ဆမ်မနာပြီးမှလေဆမ်မနာပြီးမှဘုံတို့ကဟိုတဲ့မှာExeter College is also take to college. ပြီးလိုက်ပြီးတော့ညအဲ၈နာရီလောက်ထင်းတယ်ပြီးလိုက်ပြီးတော့ဘုံတို့ပြန်တဲ့အခါဘုံတို့ထီးတော့မေ့ခဲ့တယ်။မေးခွန်းကကြမ်းလွန်းလို့အဲမမရရပဲ။ထီးရနေပြီးတော့ပခုံးပေါ်မှာတင်နေချာတင်ကန်းလေးတစ်ထည့်ရဲ့အဲ့ဒီအပြင်မှာသူတို့ခုတ်ဟို hang လုပ်တဲ့နေရာလေးအဲ့မှာဘုံတို့ချိတ်ထားတယ်။ပြန်လာတဲ့အခါမှာအဲ့ဆရာကြီးပြင်းထိဖုံးလို့စကားတွေပြောသူအရန်လဲယဉ်ကျေးတယ်မိကွန်းကတော့ထားဖြစ်တာလူကအရန်ယဉ်ကျေးတယ်အဲ့ဒါအကုန်မေ့ပြတယ်အချောင်းရတဲ့ခါကျတော့ချီးစမ်းမအောင်အဲ့ဒါတွေမေ့ခဲ့ပြီဆိုလိုတာက short coming နဲ့တွေ့တဲ့ခါမှာကိုဒေါနဲ့မောနဲ့ဖြည့်ပြီးတော့စစ်တက်ကြတယ်ညီးတယ်ဆိုတာစစ်တက်ကြတယ်ပဲဆဲတယ်ဆိုတာစစ်တက်ကြတယ်အပြေမှန်ပေးနိုင်တဲ့လူတွေမဟုတ်ဆယ်လူအဲ့ဒီလမ်းကိုလိုက်မဲ့စာအဲ့ဒီ brain circuit ဘက်ကိုလိုက်မဲ့စာ vacro ဆိုတဲ့အဲ့ဒီ brain region ဘက်ကိုသွားမဲ့စာ positive ဘက်ကိုသွားပြီးတော့ဒီဟောဒါလေးလဲလိုအပ်နေတယ်ဥပမာဖုံးတို့ရန်ကုန်မြို့ရေနုပ်မြောင်းအရန်လူနေတယ်ဆိုပါရန်ကုန်ဒီမကားပေါ့တနေငံလုံးလူတယ်ရေနှုတ်မြောင်းအားနေလို့အမ်မကုံတဲ့နေရာတွေမှာကုံတယ်အမ်ချင်းနေပေါ်တယ်ချမ်းမာရေထိခိုက်တယ်အမ်အဲ့ဒီလိုဖြစ်တော့အဲ့ဒီဟာကိုဒီလိုအပ်ချက်ကြောင့်လူတွေမှာဒုက္ခရောက်နေတာကြည့်ပြီးတော့ကိုယ့်ကို motivate လုပ်ပြီးသူတည်နာလုပ်ရင်ဒီရေနှုတ်မြောင်းပညာ
စီလက်သက်သာမယ်ကောင်းလည်းကောင်းမယ်အဲ့ဒီဟာကိုတီထွင်နေတဲ့လူနေချင်းညချင်းတရေဖြစ်သွားမှာဒါကရုဏာခြေခံပြီးတော့ဟိုပိုက်ဆံရှာတာအများရဲ့ပြဿနာကိုကြည့်ပြီးတော့လေအများပြဿနာကိုဖြေရှင်းပေးခြင်းလဲဆိုရင်ဒါကရုဏာဖြစ်သွားတာဒါဥပမာပေါ့အဲ့လိုမျိုးပဲနဲ့အုံးရေနှုတ်မြောင်းမရှိလို့နေရာတိုင်းမှာဥမာရေကြီးတာတို့အဲရေပုတ်အမ်ဒီညဉ့်ညံ့တဲ့ရေတွေအမ်ပြန်ပြီးတော့အချမ်းမာရေတွေထိခိုက်တာတို့အဲအဲ့ဒါမျိုးတွေဖြစ်တာကိုမြင်နိုင်မြင်နိုင်ကောင်းထဲမှာပေါ်တဲ့လူတိုင်းကိုရှောက်ပြီးတော့ဆဲနေုံနဲ့ဒီပြဿနာပြေလည်းမသွားနိုင်ဆဲလိုက်လို့ပြဿနာပြေလည်သွားရင်ဘုံဘုံတို့နိုင်ငံခဏလေးနဲ့ဖြေရှင်းလို့ရတယ်ရှိတဲ့ပြဿနာခတ်တယ်တခါတခါအားလို့ Facebook တက်ကြည့်ရင်တတိထားနေရတယ်ဟုတ်တယ်အရက်၄မျက်နှာအရက်၈မျက်နှာမြေတားပို့တာလေသူကအရက်၈မျက်နှာဆဲတာဖြစ်နေကဆဲရမှာအကရခရပပနေနေဆဲအချင်းပါသွားပြီအဲ့လိုဆဲတဲ့လူကိုလည်းပဲကိုကကရုဏာပြန်ထားပါဒါမှသူတို့ရဲ့ night to impact ကကိုပေါ်ရောက်မလာမှာဒါကြောင့်ဘုန်းတို့15မိနစ်လောက်တရားထိုင်မယ်ကျွင်းချက်တွေပဲကြည့်ပြီးတော့ကရုဏာပွားပါနံပါတ်1မိမိကိုယ်ကိုနံပါတ်2အဲခုနဲ့အဆင်ပြေဆုံးမိသားစုဖွဲ့ဝင်နံပါတ်3အမ်ခုနဲ့အဆင်ပြေဆုံးတငယ်ချင်းနံပါတ်4အဆင်ပြေဆုံးလောက်ပေါ်ခိုင်ဖက်အဲ့ဒါက1 round နောက် second round ကြတော့အဆင်မပြေတဲ့လူတွေပါထက်စမပြေစင်ပြေတဲ့မိသားစုဖွဲ့ဝင်မပြေတဲ့မိသားစုဖွဲ့ဝင်အစင်ပြေတဲ့တငယ်ချင်းစင်မပြေတဲ့တငယ်ချင်းအစင်ပြေတဲ့လုပ်ပေါ်ခံဖက်မပြေတဲ့လုပ်ပေါ်ခံဖက်ပြီးရင်ကိုယ်နဲ့အစင်မပြေတဲ့ပုဂ္ဂိုလ်တယောက်သူ့ရဲ့ short coming ကိုကြည့်ပြီးတော့ကရုဏာပွားပါအဲ့ဒီဟာတွေပြီးပြီဆိုရင် institution YTU နဲ့လာဆို YTUဌာနလိုက်လေဌာနလိုက်ကိုလူအပ်ချက်တွေကြည်ပြီးတော့အဲကရုဏာပွားပါကရုဏာပွားပါကိုနေတဲ့နေရာနေတဲ့မြို့နယ်အဲနိုင်ငံလူအပ်ချက်တွေကြည်ပြီးတော့ပြန်တွေးပြီးတော့ကရုဏာပွားပါဘိုင်းနေရာတွေမှာလူအပ်တော့ engineering ဖက်လားဆေးဖက်ဆိုင်ရာလား transport လားအဆူရရန်တရားလားအလုံးချုံရေးလားဘယ်ဟာပဲဖြစ်ဖြစ်အဲ့ဒါကိုကိုကြည်ပြီးတော့ကရုဏာဖြစ်ဖို့အဲ့ဒီကရုဏာနဲ့ကိုယ့်အကူမိုတီဗက်လုပ်ပြီးတော့အများအကျိုးတည်ဖို့ခြင်းတဲ့ပုဂ္ဂိုလ်ဖြစ်နိုင်ဖို့အတွက်ကရုဏာလေးပွားကြမယ်15မိနစ်တရားဝင်လေထွက်လေခြားခြားနာနာရှူဆိုင်ပါပြန်မှန်းနေတဲ့ခန္ဓာကိုအရင်ဆုံးကရုဏာပွားပါပြန်မှန်းနေတဲ့ခန္ဓာကိုကရုဏာပွားပါပြန်မှန်းနေတဲ့ခန္ဓာကိုလည်းယံမဖြစ်နဲ့ပြန်မှန်းနေတဲ့ခန္ဓာကိုလစ်လျူမရှု ignore မလုပ်ပါနဲ့ဝင်လေထွက်လေညင်ညင်တာတာရှူဆိုင်ပေးပါ ဆယ်ကြိမ်လောက်15ကြိမ်လောက်ဝင်လေထွက်လေအာယုံဆိုင်ပြီးတော့ attention ပေးပြီးတော့ကြည့်ပေးပါပြီးမှကရုဏာဆက်ပါ
နဲ့ပတ်သက်တဲ့မိခွန်းရှိရင်အမနဲ့နဲ့ဆက်လာရမှာတဲ့ဆက်ငါမနဲ့နဲ့ဆက်လာရှိနေခင်ကြတော့အမုဒိတာအကြောင်းပြောမယ်ကရုဏာနဲ့ပတ်သက်မိခွန်းရှိရင်ဒီမနဲ့ပဲအပြည့်ပေးမယ်အမနဲ့မိခွန်းနဲ့เนี่ยเมฆนสัพพะเมฆนตกตันยอสินสรอกุตุตัตตะဖြစ်တယ်လို့ယုံကြည်ပါထားပါတယ်ဖြစ်အမှန်ပါသလားတန်ရှင်ဆိုတာอกุตุကိုပဲနောက်တနည်းအနေအဲဒီနောက်တနည်းနဲ့ analyze လုပ်ထားတာရှင်းပြထားတာတန်ยอสินကိုဘာလို့กรุณาလို့ခေါ်တော့ဒီနေရာမှာအကုသို့ sorry အကုသို့ဘာဖြစ်လဲတောင်းစင်လို့ခေါ်တော့ဆိုတော့ချီနောင်တက်လို့တောင်းစင်လို့ခေါ်တာချီနောင်တက်တောင်းစင်လို့ခေါ်တာသမုဒ္ဒရာကိုပဲတောင်းစင်ဖြစ်အောင်ဆယ်မျိုးပြန်ပြီးတော့ခွဲပြားတဲ့ဟာလေးပါတောင်းစင်နဲ့အကုသို့နဲ့တူတူပါပဲတောင်းစင်လည်းပဲလောဘဒေါသမောဟတွေမှာအကုန်ဝင်တယ်အဟုတို့အားလုံးလည်းပဲလောဘဒေါသမောဟတွေအကုန်ဝင်တယ်။အဲ့တော့ exercise လုပ်တဲ့ဆိုရင်ဘယ်လိုလုပ်မှာဒီလောဘဒေါသမောဟကိုဟိုအုပ်စုတုံးစုခွဲခေါင်းစည်းသုံးခုအနေနဲ့တက်လိုက်။အဲ့ဒီလောဘအုပ်စုထဲမှာဘယ်တောင်းစင်ထဲမှာတော့ဒေါသအုပ်စုထဲမှာဘယ်တောင်းစင်ထဲမှာတော့မောဟတော့ဘယ်တောင်းစင်ထဲမှာအဲ့ဒီ exercise လေးလုပ်ပြီး Now အကုသလကမ္မပဓာဆယ်ပါရှိတယ်ဆိုတာအဲ့ဒါအဲ့ဆယ်ခုကိုလည်းပဲအဲ့လောဘဒေါသမောဟတွေမှာထည့်ကြည့်ထည့်ကြည့်နှောဩဃလေးပါလို့နာဥပါဒံတို့အဲ့ဒီ list လေးတွေရှိတယ်အဲ့ list လေးတွေကိုလောဘဒေါသမောဟတွေမှာထည့်တဲ့အကျင့်လေးလုပ်ရင်နောက်ပိုင်းကျတော့ပြည့်ပြည့်ချင်မြင့်သွားလိမ့်မယ်မြင့်ခွင့်ချင်မြင့်သွားလိမ့်မယ်အဖြစ်လို့ဆိုညဆောင်ဘုရားကဒီလောဘဒေါသမောဟဒီ negative emotion တွေကိုပဲပုံစံမျိုးမျိုးနဲ့ဟောထားတာပေါ့နာမည်မျိုးမျိုးတက်ပြီးတော့ဟောထားတာလူတွေရဲ့အဲနားလိုက်နိုင်စွမ်းကိုအကြောင်းပြုပြီးတော့နောက်မေခွန်းတကူကဆရာတော်ဘုရားယုတ်တယ်ဆိုရှောက်ထားပါသည်ဘုရားကရုဏာတရားထိုင်ရတယ်မိမိနဲ့စင်မပြေတဲ့သူကိုဘယ်လိုစိတ်ထားမျိုးထားကရုဏာပွားအခုပဲအဲထပ်ပြီးတော့ရှင်းပြကိုနဲ့အဆင်မပြေတဲ့လူကိုနဲ့အဆင်မပြေလူသူ့ဒုက္ခအကြောင်းကိုသူ့ဒုက္ခသူ့ပြဿနာတွေးပြီးတော့ကရုဏာပွားပေးပါသူ့စီတော့ချက်ချင်းမသွားနဲ့သူ့ကိုချက်ချင်းအဲသူ့ကနေမဆနဲ့ကရုဏာပွားရဲဆိုသူ့ကနေမဆနဲ့စိတ်ဆောပြီးတော့သူ့ကနေမဆနဲ့သူ့ကနေဆရင်ကရုဏာဖြစ်မဲ့အစားဒေါသပဲဖြစ်သွားဒါကြောင့်စိတ်ကိုပထမဆုံး calm down ဖြစ်အောင်ကိုယ့်အကူအနေစအချင်းချင်းမိမိရဲ့မနေ့ကဘုံသင်ပေးတဲ့ပုံစံမျိုးလွယ်တာအရင်လုပ်ရမယ်လွယ်တယ်ဆိုတာပို့လွယ်တာပေါ့နော်လွယ်တယ်လို့တော့မဟုတ်ပါဘူးမိမိကိုယ်ကိုယ်ရဲ့ပြီးတော့မိသားစုထဲမှာတော့မှအဆင်ပြေတဲ့မိသားစုအဖွဲ့ဝင်ပြီးရင်တငယ်ချင်းတွေအများကြီးထဲမှာလည်းပို့ပြီးတော့ရင်းနှီးတဲ့တငယ်ချင်းအခြေဆုံးတငယ်ချင်းbest friends now number 4ကြတော့လုတ်ဖို့ခံဖက်တွေထဲမှာចောင်းသားចောင်းသူနေနေဆွေးနေပဲအေးဆရာတွေ now ចောင်းမှာတွေ့ရတဲ့ဝန်ထမ်းတွေဒါတွေကလုတ်ဖို့ခံဖက်တွေမှာထဲ့နေတယ်အသင်းဖွဲ့ထဲမှာပါတယ်ဆွေးနေပဲမចောင်းသားတင်နေပဲအေးចောင်းသားတင်ထဲမှာလုတ်ဖို့ခံဖက်တွေရှိတယ်သူတို့ကိုထဲ့လုပ်ငန်းခွင့်ဝင်တဲ့ပုဂ္ဂိုလ်နေနေကတော့ပြောသူပြောစရာမရှိဘူးလုတ်ဖို့ခံဖက်ကတော့ရှိပြီးသားအဲ့တော့အဲ့ဒါကိုပဲအချိန်ချင်းလုပ်ပေါ့တစ်ချိန်ကိုအဲ5မိနစ်10မိနစ်အဲ့လိုလုပ်အချိန်ချင်းလုပ်အဲ့လိုအချိန်ချင်းလုပ်ပြီးလို့စိတ်ကကရုဏာဖက်ကဦးတည်ပြီးအဲ neurology စကားနဲ့ပြောရင်တော့ဒီ brain circuit ကို active ဖြစ်အောင်လုပ်လိုက်ပြီး activate လုပ်လိုက်ပြီးဆိုရင်အဲ့ဒီချိန်ကျမှကိုယ်နဲ့အဆင်မပြေတဲ့လူကရုဏာပွားပါ
အစမပြေတဲ့လူချက်ချင်းကရုဏာသွားမဖွားနဲ့အဓိကတော့ကရုဏာဖြစ်အောင်ဆိုတာကဒုက္ခတွေးတာပဲကိုယ်နဲ့အစမပြေတဲ့လူရဲ့ဒုက္ခကိုတွေးပြီးတော့ကရုဏာဖြစ်အောင်လုပ်လိုက်တာပဲနောက်မေခွန်းတို့က aggressive မရှိအောင်မိတို့လှောက်ဆောင်ရပါမည်နိဖယားတဲ့တခုကတော့တတိနဲ့စိတ်ကို ညအောင်လှုပ်တာပေါ့နောက်တစ်ခုကတော့aggressive ဖြစ်ခင်မှာစိတ်ကမကျေနပ်တာသူအရင်ဖြစ်တယ်မကျေနပ်တဲ့စိတ်ကိုအရင်ဆုံးသိအောင်လုပ်မကျေနပ်တာဒါ next emotion တစ်ခုပဲ unhappy ဖြစ်တယ် agitated ဖြစ်တယ် irritated ဖြစ်တယ်အဲ့ဒီ emotion လေးတွေကို ဒီတိုင်းပေါ်ပေါ်တန်တန်မထားနဲ့သူတို့ကိုသူတို့ဖြစ်လာတဲ့အချိန်မှာသူတို့ကိုတိအောင်လုပ်တယ်။အော်ဖြစ်နေပြီ။ဒါ irritation ခေါ်တယ်။ဒါက upset ဖြစ်တယ်လို့ခေါ်တယ်။ဆိုပြီးတော့ကိုယ့်ရဲ့စိတ်ကိုကိုယ်ပြန်ပြီးတော့ check up လုပ်။ You check out your emotion. အဲ့လိုကို check လုပ်ကြည့်တဲ့အခါမှာ examine လုပ်တဲ့အခါမှာတွေးရင် အဲ့ဒါလေးကို acknowledge လုပ်လိုက် အကောင်းဆုံးမူပဲ acknowledge လုပ်အဲ့ဒါကို non judgmental mindfulness ကိုအကောင်းဆုံးမူပဲတဲ့တတိတရားအဲ့ဒီတတိတရားလေးနဲ့ emotion ကိုလက်ခံလိုက်အဲ့လိုလက်ခံပြီးဆိုရင် aggressiveness now aggression အထိရောက်အောင် aggression အထိရောက်အောင် သူ တွားကြမှာတွား now aggression ဖြစ်ပြီး aggressive ဖြစ်တဲ့စကားလုံးနေပြောမိပြီဆိုရင်ကိုပြန်ပြီးတော့ကရုဏာတရားပွားတဲ့အခါမှာကို aggressive ဖြစ်တဲ့ပုံစံကိုပြန်တွေးပြန်တွေးပြီးတော့ဒီ aggressive ဖြစ်လို့ဖြစ်ပေါ်လာတဲ့စိတ်တန်ရာတွေကိုအတိမတ်ပြုလိုက်လက်ခံလိုက်မကောင်းဆိုပြီးတော့ကိုယ့်ကို နောက်ထပ်ထပ်ပြီးတော့ဒဏ်မပေးနဲ့အဂရက်ဆစ်ဖြစ်တာဘသူကအတုံးမချလို့ဘသူကငါ့ဘောမှာမကောင်းမြင်လို့ဆိုပြီးတော့သူများကိုလည်းပဲအပြစ်သွားမမြင်နဲ့သူများကိုသွားပြီးအပြစ်မြင်ရင်ဒီ aggressive ဖြစ်တာကိုပဲကိုယ်သာရနေတာအဲ့လိုသာရရင်ဒီ aggressiveness သူထပ်ဖြစ်မှာ aggressive ဖြစ်တဲ့အခါမှာကိုယ့်ကိုအပြစ်မတင်ဖို့အရေးကြီးတယ်။ကိုယ်မထိနိုင်လို့သူ့အတူဖြစ်သွားတဲ့ဟာ။အထိနိုင်တဲ့အခါမှာအဲ့ဒါလေးကိုပြန်ကြည့်ပြီးတော့အဲ့ဒီအတိတ်ကအားလေးပြန်ကြည့်ပြီးတော့ဘာလုပ်ရမှာတော့ဆိုကိုယ့်ကိုကရုဏာပွားမယ်။ ညံကောင်းနေဆိုတာဘာပြောတာတော့ဘုန်းတော့အဆရအများကြီးမှတ်မိတာပြောတာအဲ့ဒါဆိုတော့ memory counter ပြောတာကောနော်ဟုတ်ကိုရှာဖွေတွေ့ရှိထားတဲ့ information တွေကိုအတက်ပဲယူဆတဲ့နေရာမှာကွင်းကွင်းခွက်ခွက်တွေးခေါ်တတ်တာပြောတာအဲ့ဒါဆိုတော့အတွေးခေါ်ကောင်းတာပြောတာ အမညာကောင်းတာတခုအတွေးကိုကောင်းတာတခုကိုယ်ကောင်းတာခုအခုဟိုခေတ်စကားနဲ့ပြောရင်တော့ IQ နဲ့ EQ ပေါ့ညာကောင်းဆိုတော့တခုစီတော့ကောင်းတော့
I keep going now. Ta phu mo Buddha pha tha shu down ni pi lo. A dai pe nyam sa. Pali li li pa. IQ ne EQ. IQ tu mya ri ho atwe che ka pra phlao ya de a ra myo de IQ test lo da de so a ra so tu a ne tu shi pi da. Phom mo a ra no ma lout da bu ta kha ma le be test ma phie bu bu. Phie chin naw le also attack tu win yin English sa ka 7.5 lo de. IELTS ye 7.5 lo de so ho myin ne bo requirement myin ne. Interview သွားတော့လေရှင်ပြဒီ certificate တွေရှိတာဆိုမရှိဘူးဘောမရှိဘူးအဲ့ဒါနဲ့ဒါဖြင့်ကျုပ်ဖလိုမကျုပ်အခုဖြေလို့ဟိုမိလားဆိုတော့အဲ့ဒီ interview လုပ်တဲ့ပါမောခိုင်တဲ့ကြည်ဟာရှင်ပြ master 3ခု english medium နဲ့အောင်ထားတယ်တဲ့အဲ့ဒါမဖြေလိုက်ရဆိုပြီးတော့ပြေးရွတ်သွားတာလေတခါတလန်လုံးပြေးရွတ်သွားတာဖြေးရွတ်ချက်ချင်းရဖြေကြံ့ကြမှာအဲဖြေကြံ့ကြမှာအခုတည်းဒီဖုန်းမှာဘာအင်္ဂလိပ်စာ certificate မှမရှိဘူးအသက်16နှစ်မှာဖုန်းပြောနေတယ်အသက်16နှစ်မှာ ABC စတင်တာလीဖုန်းတို့ငယ်တုန်းကဖုန်းရင်ကျောင်းမှာအင်္ဂလိပ်စာသင်ရင်ဆရာသမားတွေနင်းထုတ်တယ်နင်းထုတ်သင်လို့မရအင်္ဂလိပ်စာတတ်တဲ့ဆရာတို့ချက်တော့အထင်ကြီးတယ်အင်္ဂလိပ်စာလေ့လာတဲ့ကိုယ်ရင်လေးတွေဦးစင်းလေးတွေဆိုတော့ချောင်းနဲ့နင်းထုတ်ဘသူမှထောက်ပါမဖြစ်ဘူးနိုင်ငံသာနာပြုဆရာတော်အရှင်သစ်တိလတက်ချတိဟဓမ္မစီအောင်ပြီးတော့စာချနေတဲ့မန်လေးဒီနေ့ကျတော့ဒါ1930ပတ်ဝန်းကျင်ဒီနေ့ကျတော့ဆုံးခန့်ချွာတာသူအထုပ္ပတ္တိနဲ့မဖတ်တာလေဖုန်းတစ်ခါမှဒီဆရာတို့ကမဖူးဘူးသူအထုပ္ပတ္တိဖတ်သူဆုံးခန့်တဲ့အိမ်ကမေးတယ်တဲ့ရှင်ဖေဟာဟုတ်ပဲကျူရှင်မှာရှင်ပြအင်္ဂလိပ်စာသွားတက်နေစားဟုတ်ပါတယ်တခါကြီးမနဲ့ပြန်စားပြီးတော့ဆွန့်ခက်မကြွားပါနဲ့ဖေဟာကရော့ဆွန်တသက်လုံးလောင်လိုက်တယ်ကရော့ဆွန်လောင်လိုက်တယ်အဲ့တော့ဘုံဘုံကဟိုဒီစန္ဒာတိပတိဆိုတာကိုဖြစ်ကျင်တဲ့ဆန္ဒ motivation နဲ့အဲ့ motivation နဲ့အဲဖြည်တာပေါ့နော်အဲ့လိုဖြည်တဲ့ခံကြတော့တချို့ကညံတော့မှညံတော့ကောင်းတယ်ဆန္ဒတိပတိသိမရှိဘူးဆိုရင်တို့လည်းနောက်ချချမ်းတဲ့လူတွေအများကြီးရှိတာဟာတော့ IQ ဆိုတဲ့နေရာမှာဘုန်းတို့ဒီမှညံတို့တွေးခွန်ညံတို့အဲ့ဓာတွေကိုဟိုလူတွေစစ်ကြတာလေအဲ့ဓာတခုပေါ့အဲ့ဒီဟာကိုဗုဒ္ဓတရားတော်နေနဲ့ကြည့်မယ်ဆိုရင်တော့တမာတိတိရှုတော့နေကြည့်မယ်ဆိုရင် तू ကပြဿနာဖြေရှင်းတဲ့စွမ်းရည်ကိုပြောတာ problem solving skill ကိုပြောတာတမာတိတိကဘယ်နေစားတာဆို attitude ကနေစားတယ် your problem solving skill begins with your attitude လောကအထက်မှာပြဿနာရှိတယ် engineering မှာပြဿနာလည်းရှိတယ် medicine မှာပြဿနာလည်းရှိတယ် အဲ့လိုနေရာတိုင်းမှာပြဿနာရှိတယ်ဆိုတော့ကိုကကျူရင်လက်ခံထားတာအဲ့ဒါကတမာတိခေါ်တာပြဿနာကို ignore မလုပ်ဘူး complacent ပဲဖြစ်ဘူးနောက်ပြီးတော့ဒီပြဿနာကိုလက်ခံတဲ့နေရာမှာဒီပြဿနာကဘုရားသခင်ဖန်ဆင်းရှင်ဘုရားသခင်ကတံပေးလို့ဒီပြဿနာဖြစ်ပေါ်လာတာမဟုတ်ဘူးဒီပြဿနာတွေဒီနေရာမှာပဲအကြောင်းအကျိုးနဲ့သူ့အတူတည်ရှိနေတာတဲ့အဲ့ဒီပြဿနာအကြောင်းကိုတွေ့ရင်ဒီပြဿနာဒီကိုဖြည့်ရှင်းနိုင်တယ်ဆိုပြီးယုံကြည်ရမယ်အဲ့လိုမြင်ရမယ်ဒါကြောင့် attitude ကနေစတာ problem solving skill ကဒါကြောင့်တချို့နေရာမှာကျောင်းသားတွေကိုဘုံမဘာဖြစ်ဆို literature review လုပ်တဲ့လုပ်ခိုင်းတဲ့နေရာမှာသူတို့အရင်အားနေတယ်ဘာလို့အားနေလဲဆိုတော့ literature review မလုပ်နိုင်တာဘာမှမဆန်းဘူးသူက literature မှမဖတ်တာ literature မဖတ်တော့ literature review မလုပ်နိုင်ဘူးရှေးကဘယ်သူတွေပါရေးထားတယ်ဘယ်သူကတော့ဖြင့်ဘယ်လိုချွေးင်းချက်ကိုဟိုဖြည့်ရှင်းပေးတယ်ဘယ်သူကတော့ဖြင့်သူ့ရဲ့
ဤသားတွေမှာဘယ်ဟာတွေကောင်းတယ်ဘယ်ဟာတော့ဖြင့်နည်းနည်းချွေးနေသေးတယ်အဲ့ဒါတွေကိုဝေဖန်နေတဲ့စွမ်းရည် literature review သူတို့မှမရှိတာ literature မှမဖတ်တာ literature မှအဲ့ဒါကိုကျောင်းသားတွေဘုံမကတခါဖာပြောဆိုတော့ attitude ပြဿနာရှိနေတယ် attitude problem ရှိတယ်သူများရဲ့စာကိုဟိုအထင်လည်းမကြည့်ဘူးဖတ်တဲ့လည်းမထင်ဘူးဖတ်လည်းမဖတ်ဘူးဖတ်လည်းမဟုတ် lecture ထဲမှာဆရာကပြောတာအဲ့ဒါလောက်ပဲမှတ်ထားပြီးတော့အဲ့ဒါကိုပြန်ဖြည့်တာဒါဘုသူတဲ့အဟောင်းကို recycle လုပ်တာလीဟုတ်တယ်မှာ recycle လုပ်တာဒါဟိုဟို university level နဲ့မတန်ဘူးပေါ့မတန်ဘူးသူတို့ကသူတို့ knowledge gathering မလုပ်နိုင်ဘူး information gathering မလုပ်နိုင်အဲ့တော့တမာဒိဋ္ဌိဆိုတာသူက attitude နဲ့စအဲ့ဒီနေစားပြီးတော့သူသွားတာဘလောက်ထိသွားတော့ဆိုဒီပြဿနာတွေတည်ရှိတာတစုံတယောက်ကဖန်တီးလို့မဟုတ်ဘူးသူရဲ့ sources ကဒီမှာပဲလူတွေရဲ့အမြင်တိုင်းမှာလူတွေရဲ့စိတ်သဘောထားတဲ့မှာလူတွေရဲ့ behavior တဲ့မှာဒီထက်မှအကုန်ရှိတယ်ဒီဟာကိုပြင်နိုင်ရင်တရားနားလည်အောင်လုပ်နိုင်ရင်ဒီပြဿနာဖြေရှင်းနိုင်တယ်ဆိုပြီးတော့ယုံကြည်တယ်။ဒါကိုဒုက္ခလက္ခဏာလို့ခေါ်တယ်။လက္ခဏာကြီးသုံးပါးထဲမှာဒုက္ခကိုလက္ခဏာတယ်။ဘယ်သူမှဖန်တီးလို့မဟုတ်ဘူး။သူ့အကြောင်းနဲ့သူ့အကျိုးနဲ့ဒီရှိနေတာဒါကိုခြားတော့အနတ္တလို့ခေါ်တယ်။နောက်ဒီလိုပြဿနာထားရမရှိဘူး။သူ့အကြောင်းရှိလို့ဒီပြဿနာရှိတာ။ဒီပြဿနာသူအကြောင်းကိုသွားပြီးတော့ဖြေရှင်းလိုက်ရင်ဒီပြဿနာပြေလည်သွားမယ်ဒီပြဿနာပြောင်းလဲနိုင်တယ် is changeable that is changeability အဲ့ဒါကြတော့အနိစ္စလို့ခေါ်တာမကြည့်အနိစ္စဒုက္ခအနတ္တဟိုဒီနေရာမှာဘုံဘုံက IQ နဲ့ဟိုရှင်းကြတာလေအဲ့ပြဿနာရှိတဲ့နေရာတိုင်းမှာဒီသဘောထားထားနိုင်ရင်တော်ရုံထိုင်ရုံလက်မလျှော့ဘူး give up မလုပ်ဘူးအဲ့ဒီပြဿနာကိုဖြေရှင်းခြင်းနဲ့စိတ်ထက်ရှိတယ်ဖြေရှင်းခြင်းနဲ့ဆန္ဒတွေရှိတယ်စေတနာတွေရှိတယ်ဒါဖြင့် EQ ဆိုတာဘာပြောတာလဲဒီညာဘုံကသမာသင်္ကပ္ပဆိုပြီးတော့ပြောတယ်ဒါဟိုနန်းနန်းလေး novel ဖြစ်နေတာပေါ့နန်းနန်းလေးအသိဆန်းလို့ဖြစ်နေသမထင်္ဂပါကို EQ development နဲ့ဘုံမှာတင်ပြ။ဘာဖြစ်လို့တင်ပြတော့ဆို။နေ့စဉ်နေ့စဉ်အလုတ်လုတ်တဲ့နေရာမှာနော်။နိုးတဲ့ချိန်ဆားပြီးတော့အိပ်ပျော်စီအထိနိုးကြတဲ့အချိန်ကလည်းလွတ်လွတ်တဲ့ချိန်ဘုံထွက် emotion တွေရှိတယ်။ဒီနေ့တရားလှန်တာလည်းပေးတယ်ဝုတ်လာတဲ့အဝတ်စားဘာကြောင့်ဒီနေ့ဒီဝတ်စားဝတ်တယ်ဆိုတာရွေးတဲ့နေရာမှာအဲ့မှာ emotion ပါတယ် emotion ပါတယ်ဖမောဉ္ဇမတာဟိုအမ်တချို့က emotion ဆရာတော့ခေါ်တာလေအဲ့ဒါတော့မတရားဘူးသီလေဘာလို့ဆိုတော့လူတိုင်းက emotion လူတွေကြီးပဲအဲ emotion အဲ့တော့ဒီပန်းတွေလေခုမှဒီပန်းတွေဒီအယောင်တွေရွေးထားတယ်ဒါဟိုပန်းရောင်နဲ့ပန်းရောင်နဲ့ဒီအယောင်လေးတွေသူကဟို dominant ဖြစ်နေခေါ့နော် dominant ဖြစ်နေနောက်သူ့နဲ့ matching ဖြစ်တဲ့ဟာတွေဒါလေးတွေထည့်ထားတာတခြားဟိုစိတ်နဲ့ဟာတွေဖြာတွေနည်းနည်းအားနေတာပေါ့ဒီနေရာမှာစိတ်မပါဘူးဒါတွေကို prominent ဖြစ်အောင်လုပ်ထားတာဒါရွေးတဲ့ပုဂ္ဂိုလ်ရဲ့ emotional relation ပဲဒီအယောင်နဲ့ emotion relation ပို့ပြီးတော့ရှိလို့ဒါရွေးထားတာဒီအောက်မှကျတော့အဲ့ဒီအယောင်တွေမရှိဘူးဒီအစိမ့်ကိုအဝါနဲ့ contrast လုပ်ထားတယ်ဒါလည်း is in the eyes of the behold ကြည့်တဲ့လူရဲ့မျက်စိထဲမှာအဲ့လိုလှနေလို့အဲ့ဒါလည်း emotion ပဲဟုတ်တယ်မလား Now ကိုယ်မှာဘာ emotion ဖြစ်နေတယ်ဆိုတာကိုကိုသိရင်တဲ့ emotional awareness အဲ့ဒါကိုကို regulate လုပ်နိုင်တယ်သူ့ကိုပုံစံပဲပုံစံဝင်စေချင်တဲ့ shape လုပ်နိုင်ကို emotion ရဲ့ shape ကို regulate လုပ်နိုင်တယ်ပေါ့စဉ်ညစ်တယ်
စိတ်ပျော်ရွှင်တယ်ဆိုတဲ့နှစ်ခုလေးတခြားစီပဲစိတ်ညစ်တာက negative emotion စိတ်ပျော်ရွှင်တာအားရှိတာက positive emotion အဲ့ဒီနှစ်ခုသူတို့အကြောင်းကိုမသိရင်ကိုဘယ်လို့မှမရွေးနိုင်ဘူးရွေးချယ်နိုင်တယ်ဆိုတာလည်းမသိဘူး you don't even know that you have a choice you can choose to be positive and to be happy အဲ့ဒါကိုမသိဘူးဒါကြောင့်တာမသင်္ကပ္ပဆိုတာအကြမ်းမဖက်တဲ့ emotion destructive မဖြစ်တဲ့ emotion အကြမ်းမဖက်တဲ့ emotion ကိုအဝိဟိန္ဒသင်္ကပ္ပခေါ်တယ် destructive မဖြစ်တဲ့ emotion ကိုအပြာဝရသင်္ကပ္ပခေါ်တယ်ဒီလိုဟိုတဝဲလေလေခါရုံကဟို repetitious ဖြစ်တဲ့ဟာအဲ့ဒီလိုမဖြစ်တာကိုနိက္ခမသင်္ကပ္ပခေါ်တယ်အဲ့သင်္ကပ္ပ၃မျိုးကို emotion training လို့ဘုံမောမြင်တယ်ဒါကတော့အရင်တော့ကဒီလိုမမြင်ပါဘူးနောက်ပိုင်းကျမှ psychology တွေဖတ်ပြီးတော့အဲသစ္စာလေးပါးမက်ခင်ရှိပါးပြန်ဖတ်ကြည့်တဲ့အခါကျတော့ဩတို့နေ့စဉ်နေ့စဉ်ပျော်ရွှင်အောင်လုပ်ငန်းတွေတိုးတက်အောင်လူမှုဆက်ဆံရေးမှာပိုပျော်ဆင်းဖြစ်အောင်လုပ်တဲ့နေရာမှာကို profession ကဘာပဲဖြစ်ဖြစ် civil engineer ဖြစ်ရင်ဖြစ်မယ် mechanical engineer ဖြစ်ရင်ဖြစ်မယ် architect ဖြစ်ရင်ဖြစ်မယ်mining engineer ဖြစ်ဘယ်လို engineer ပဲဖြစ်ဖြစ် accountant ပဲဖြစ်ဖြစ် literary figure ပဲဖြစ်ဖြစ်အုပ်ချုပ်ရတဲ့ပုဂ္ဂိုလ်ပဲဖြစ်ဖြစ်အဲလုံခြုံရေးတာဝန်ယူတဲ့အရာရှိတွေပဲဖြစ်ဖြစ်ဘယ်လိုပဲဖြစ်ဖြစ်ကိုယ့်ရဲ့နေစဉ်ဘဝမှာကိုကနံပါတ်1အုံနောက်နဲ့ဆုံးဖြတ်တယ်အဲ့ဒီအုံနောက်ကိုနောက်ခဏနေပြီးတော့အယောင်ချဲ့ပေးတယ်ဒီ emotion ဒီဟာတွေရှိနေတယ်တဲ့ဒါတွေရှိနေဒါဒီနှစ်ခုကိုပဲမြတ်စွာဘုရားကပညာသိက္ခာလို့ခေါ်တာ training of wisdom တဲ့ training of wisdom training of wisdom so is both IQ and EQ သမာဓိတိနဲ့သမာသင်္ကပ္ပနှစ်ခုစလုံးပါတယ်ခေါ်နော်ဒီနှစ်ခုစလုံးပါမှဉာဏ်ကောင်းတယ်လို့ခေါ်တာစာရီအများကြီးကြက်နိုင်တယ်ဒါပေမဲ့ခရဏစိတ်ဆိုးရယ်ဆိုရင်ညံတဲ့မကောင်းသေးဘူးတဲ့အတန်းထဲမှာနံပါတ်1ရတယ်မစိတ်ထဲမှာဟိုဆိုးရင်စိတ်တွေဖြစ်ပြီးတော့နံပါတ်2ရတဲ့လူကနောက်တစ်ပတ်ကျရင်သူများ1ရသွားမလားမသိဘူးဆိုပြီးတော့ဟိုသူ့အနေနဲ့သူစိတ်ထဲမှာ anxious ဖြစ်နေတာမျိုးအဲ့ဒါမျိုးဆိုတော့သူ့မှာ EQ အားနည်းနေတယ်ပေါ့နောက်တစ်ခုဆရာပြ positive emotion နဲ့ karuna နဲ့လက်တွေ့လုပ်ငန်းခွင်မှာ manage လုပ်ရင် deadline နဲ့ဆောင်ရွက်ရတဲ့လုပ်ငန်းတွေမှာမအောင်မြင်မှုတွေကြုံတွေ့ရပါတယ်ဖခင်ဘယ်လို manage လုပ်ရမှာလဲဖခင် deadline ရှိတာဒါ positive emotion နဲ့မဆန့်ကျင်မှုလို့ဘုံမှာယူဆပါတယ် deadline ကဒါလှုပ်ရုပ်လှုပ်စင်တစ်ခုပဲလှုပ်လှုပ်စင်တက်လိုင်းဖြစ်တဲ့အခါမှာ stress ဖြစ်ပေါ်လာတယ်သူက stress ဆိုတာက time and space နဲ့ပတ်သက်တာလေ time and space နဲ့ပတ်သက်တာtime and space ဒါကာလဒါကဒေတာအခု YTO မှာရှိနေတယ်နောက်ထပ်မနစ်30ကြာရင်ဖုံမုံ MC1 ကိုရောက်သွားမယ်ပြောရင် MC1 ဆိုတဲ့ data မနစ်30ဆိုတဲ့ကာလချက်ချင်း stress ဖြစ်စီချက် stress ပဲအခုခုပဲနိုင်ကြည့်ဆက်တဲ့နိုင်ထိုးပြီဖုံမုံအင်္ဂလန်မှာခါစွန်းစားသွားလို့လေယထာတွေ delay ဖြစ်တယ်ယထာလမ်းတွေပြင်ဘူဒာနဘူဒာလောက်ယထာမသွားဘူးမသွားတဲ့ခါကျတော့ဒီဘူဒာနေပြီးတော့ဟိုးဘန်သုံးဘူဒာမြောက်အောင်ပါသွားဘာလို့လဲဆိုတော့သူတို့ကဘတ်စကားထားပေးတယ်ဘတ်စကားတွေဆောင်းဆောင်းပြီးတော့ဘတ်စဒီယန်နေပြီးတော့ဟိုးဘက်ကိုသွားသွားပြန်ဆက်နောက်ယထာပြန်အချိန်ကြီးဒီလေးလုပ်တာအစွန်းစားအိမ်ရောက်တဲ့ခါကျတော့6မိနစ်ပဲကျန်တော့တယ်အဲ့ဒါနဲ့အဲစွန်းစားဒီစပွဲပေါ်မှာထိုင်ပြီးတော့ဆုံးခဲ့တဲ့ဆံဝန်ကသူ့နိုင်ချေရှင်ပြ6မိနစ်ပဲကျန်တော့တယ်
ဆွန်ဆိုင်နေမှာ stress ဖြစ်လိုက်တယ်ရှင်မြတ်3မိနစ်ပဲကြံ့တော့တယ်ကာလဒေသပြောတယ်အဲ့တော့ deadline ဟို deadline ရှိရာလူတွေ time management လုပ်တတ်အောင်ဆိုပြီးတော့အကျင့်တွေလုပ်ပေးတာပဲအဲ့ဒီလို positive အနေနဲ့မြင်ရင် deadline ကိုကိုဘာမှဟို resist လုပ်နေစရာမလိုတက်လိုင်းက realistic မဖြစ်ဘူးဆိုရင် negotiate လုပ်တယ် negotiate လုပ်နိုင်တယ်ဆိုရင်ပြန်ပြီးတော့ဆွေးနွေးတချို့ကြတော့အရန်စိုးရင်လွန်ပြီးတော့စိုးရင်လွန်ပြီးတော့တက်လိုင်းကိုကင်တွယ်တဲ့နေရာမှာပြဿနာရှိတယ်တချို့ကြတော့အရန်ပေါ်ဆလွန်ပြီးတော့တက်လိုင်းကိုကင်တွယ်တဲ့နေရာမှာပြဿနာရှိတယ်เจ้าตาฤเนี่ยทิศา4บาซุยนี่ได้คําพ่อมองอ่ะแกปรารถนาฤอยู่ซุยนี่มั้ยลูกปรารถนาโกนัมเบอร์1ทิศาลูกขอเลยไอ้ปรารถนาบาจังผิดดิถ้าเราตะมีรู้บาปรารถนาชื่อสรโฮมเวิร์คลงอย่างสตรีสติดมาเลยเอ้อถ้าบาจังแกทายไปแล้วซินซาพ่อมองไม่ป่าวตรัวซินซาตะคูอ่ะไทม์แมเนจเมนต์ไม่กลางลูกအဲ့ ਨੇ ဝေးသေးတယ်ဆိုပြီးတော့ခါတယ်ဆော့နေကြတော့နောက်ဟို SA တင်ဖို့အတွက် deadline နီးလာတဲ့ခါကျတော့ခါ panic ဖြစ်ရောအဲ့လူတယောက် time management လုပ်တတ်အောင်ဒီ deadline တွေလုပ်ပေးတာပေါ့နောက်တစ်ခုကတော့လောကကြီးထဲမှာအရာရာတိုင်းက limit ဖြစ်တယ်ဆိုတာကိုသိအောင်အဲ့ဒီ limit အတွင်းမှာအလုပ်လုပ်တတ်အောင်ဒါ deadline တွေပါလေလုပ်ပေးထားတာဟို realistic ဖြစ်တဲ့ deadline နဲ့ရှိပါတယ်မဖြစ်တဲ့ deadline နဲ့ရှိပါတယ်အဲ့တော့ကရုဏာဆိုတာကဒီ deadline ကိုဒီကို deadline ရတဲ့ခါမှာဒီ deadline ကငါပဲအဲလောက်ရတယ်ဆိုပြီးတော့ကိုယ်ဟဲ့လို့ငါထည့်လိုက်တယ်ဆိုရင်အဲ့ဒီ deadline ကပို့ပြီးတော့ burden ဖြစ်တယ်အဲ့လိုမဟုတ်ပဲနဲ့ deadline တွေထဲမှာကျောင်းသားတွေအနေနဲ့ SA ကို handle လုပ်ရမယ်ဆိုရင်သူတို့မှာ deadline တွေရှိတယ်။ဆရာတွေလည်း deadline ရှိတယ်။ deadline ရှိတယ်။ဆရာတွေကိုအုပ်ချုပ်တဲ့အထက်ကဘာချုပ်တွေ၊သူဘာချုပ်တွေ၊ဌာနမှုတွေသူတို့လည်းပဲ deadline တွေရှိတယ်။ deadline တွေရှိတယ်။သူတို့ကိုအထက်ကဝန်ကြီးဌာနတွေကလည်းကြည့်နေတယ်။ဝန်ကြီးကိုအထက်ကကြည့်နေတယ်သမရတွေဘာတွေသူသူသမရတွေအဲ့ဒါတွေရှိတယ်သမရတွေသူသမရတွေကိုပါလီမန်ကြည့်နေတာရှိတယ်ပါလီမန်ကိုပြည်သူကနေပြီးတော့ကြည့်နေတာရှိတယ်အဲ့ဒါလူတိုင်းလူတိုင်းရသူ့ရဲ့ stress နဲ့သူ့ရဲ့ pressure နဲ့သူ့ရဲ့ deadline နဲ့သူရှိနေတာနောက်ဆုံးကျတော့တဘာဝ deadline ပေါ့အိုချင်းနာချင်းတေးချင်းဒီ deadline ဟာရှိနေတယ်အဲ့တော့ဒီ deadline တွေဟာဒါတဘာဝပဲဆိုတာလက်ခံပြီးတော့သူနဲ့လုံးလုံးနိုင်အောင်ကိုယ့်ရဲ့ attitude ကိုပြင်မယ်ဆိုရင်ဘုံဝင်ထင်တယ်သူ့ရဲ့ဟိုဟာနေသွားမယ်လို့ထင်တယ်သူ့ကိုကြည့်နေရမှာလဲပို့ပြီးတော့ positive ပြအောင်ကြည့်နိုင်လိမ့်မယ်လို့ထင်တယ်ဆရာဖြတ်တကယ်လုပ်ငန်းခွင်မှာအားလုံးကို positive အမြင်နဲ့မြင်ကြည့်ပေးမယ် competitive insecure environment ဖြစ်နေတဲ့အတွက်အဆမပြေဖြစ်ရပါတယ်ခင်ဗျာ negative back ကို negative back ကိုဟာစင်စားပါမှာကိုယ့်အတွက်စစ်ဖြစ်ပါတယ်ဖေဟာကျူရင်ကကွဲနိုင်ပါတယ်ဖေဟာဘယ်လိုကျင့်သုံးနေထိုင်ရမှာဟာလေဖေဟာဒီအမမနေ့ရက်ဒီနေ့ပြောရတာလေ negative experience ကို positive emotion နဲ့ဘယ်လိုကိုင်းတွယ်ရမယ်ပြောတာ negative emotion ကိုလုံးဝ ignore မလုပ်ဘူး negative situation နဲ့တွေ့တဲ့အခါမှာ panic မဖြစ်အောင်ဘယ်လိုစိတ်ထားမယ်ဆိုတာပြောတာအဲ့ဒါဒါလေးတွေက positive ဖြစ်တယ် now negative back ကိုတွေးတယ်ဆိုတာဒါတွေးနိုင်တယ်ကိစ္စမရှိဘူးဒီခြုံထဲမှာကြားရှိနိုင်လားဆိုတော့ဒါ check လုပ်ကြည့်ရမှာပေါ့ check လုပ်ကြည့်ရသမ့်အရေးကြီးတဲ့စကားလုံးလေးတစ်လုံးအင်္ဂလိပ်ဟိုမြန်မာလိုမပြောတတ်လို့အင်္ဂလိပ်လိုပဲပြောရမှာအဲ့ဒါက the benefit of doubts the benefit of doubts ဆိုတာကတော့ तू ပြောတာလည်းမှန်ညာမှန်လိမ့်မယ်ငါပြောတာလည်းမှန်ညာမှန်လိမ့်မယ်ဆိုတော့ the benefit of doubtတန်တရားရဲ့အကျိုးပေါ့တန်တရားကိုအဲ့ဒီလိုအကျိုးလေးဟို
ပေးထားရင်တန်တန်တရားအမ်တန်တရားကိုဒီဒီကောင်းကျိုးလေးအကောင်းဖက်နေမြင်ကြည့်တာအဲ့လိုမြင်နေဆိုရင်လူတယောက်ကိုယ်ကိုမနာလို့ကောင်းမနာလို့လိမ့်မယ်ဒါပေမဲ့ငါစိတ်ကငါဘာသာငါတွေးနေတယ်ဖြစ်နိုင်တယ် benefit of doubt တဲ့အဲ့လိုဖြစ်တဲ့ခါကျတော့အဲ့ဒီလူကိုကိုကချက်ချင်းယာနှုံးပြီကိုယ့်ကိုမလိုလားတဲ့လူလို့မသတ်မှတ်လိုက်ဘူးကြောက်စားပုံမှာချက်ချင်းထွင်းထားတဲ့ပုံစံမျိုးကိုမလုပ်ဖြစ်ဖြစ်ချင်းဖြစ်နေမယ်ဆိုပြီးတော့ question mark လေးကိုပေးထားတယ်အဲ့လိုပေးထားတဲ့ခါကျတော့အဲ့ဒီလူကကိုထင်ထားတဲ့အတိုင်းကိုယ့်ကိုကိုမနာလိုတဲ့ပုံကိုမဟုတ်ဘူးဆိုရင်ကိုယ့်ရဲ့စိတ်ကိုကိုယ့် emotion ကိုကိုယ်အလွယ်တကူပြန်ပြီးတော့ပြင်လို့ရတာပေါ့အဲ့လိုမဟုတ်ရင်ဟိုလူကဘာမှတတ်တည်မရှိသေးဘူးကိုယ့်ကိုမကောင်းကြံနေဆိုဘာမှတတ်တည်မရှိသေးဘူးကိုယ့်စိတ်ကအလိုလိုနေနေစိုးရိမ်နေပြီကိုယ့်တစ်စိတ်ကိုကိုယ်ပြန်ချောက်နေပြီပေါ့ဒါလေးတွေကတော့နည်းနည်းလေးတယ်လီခဲဖြစ်တဲ့ဟိုနုညံ့ထိတ်မွေးတဲ့အရာလေးတွေပါ positive ဖြစ်တဲ့ဆိုတဲ့နေရာမှာ तू က negative ဖြစ်တဲ့ဟာတွေလုံးဝမတွေးရဘူးဒီလိုပြောတာမဟုတ်ပါဘူးမြတ်စွာဘုရားကဟိုဒုက္ခတို့ဒုက္ခအကြောင်းစပြီးတော့ပြောတာအဲ့ဒီဟာကိုဘယ်လိုလုပ်ပြီးတော့ positive ဖြစ်တယ်လို့မြင်နိုင်လုံးဆိုတော့ဒုက္ခအကြောင်းပြောပြီးတော့လူတွေစိတ်မစင်ရဲ့အောင်ပြောနိုင်တယ်လူတွေစိတ်မစင်းရဲ့အောင်လူတွေကို transform လုပ်နိုင်တယ်အဲ့ဒီနေရာမှာ positive ဖြစ်တယ်ပြဿနာကို ignore လုပ်တာမဟုတ်ပြဿနာကိုမဆွေးနွေးရဘူးပြဿနာကိုမကြည့်ရဘူးဒီလိုပြောရမှာမဟုတ်ဘူးပြဿနာကိုကြည့်ရမယ်ပြဿနာကို acknowledge လုပ်ရမယ်ပြဿနာကိုရင်ဆိုင်ရမယ်ဒါပေမဲ့အဲ့ရင်ဆိုင်တဲ့နေရာမှာပြဿနာပုံမဆိုးအောင်လုပ်နိုင်ရမယ်ရှိတဲ့ပြဿနာနည်းအောင်လုပ်ရမယ်အဲ့ဒါကို positive ဖြစ်တယ်လို့ခေါ်တာပါပဲဒီမနေ့ဒီမှနားလည်ခန္ဓာစီစဉ်300တရားသင်တန်းအတူတော်ဒုတိယနေ့နနက်ပိုင်းအစီအစဉ်ခိတ္တယန္နာမှာဖြစ်ပါတယ်ခင်ဗျာ